တို့တရားနာပရိသတ်ဘောင်သူတော်ကောင်းများအားလုံးလက်အုပ်ကလေးကြီးကိုစီချီ၍တရားမနာခင်မိမိတို့ရဲ့မဲ့ညစ်နေသောစိတ်ကလေးများဖြူစင်တန့်ရှင်းစင်ကြယ်ပါစေခြင်းဆိုတဲ့အကျိုးငါ32ဘုံရသေမျက်နာအနန္တစကြဝဠာမှာရှိကြတဲ့အနန္တတ္တဝါပေါင်းတို့အားမေတ္တာလေးတွေပို့ကြရအောင်မေတ္တာဖို့တွေအားလုံးရကြတယ်မို့လားမေတ္တာဖို့တစ်ခေါက်ကိုနှစ်ခေါက်တိုင်တိုင်ပေါ့လေနှစ်ကြိမ်စီညီညာဖျားဖျားရွတ်စုကအတူတူပဲဆရာတော်နဲ့အတူတူပဲမေတ္တာပွားကြမယ်နော်ရွတ်စုကယနေ့ညဓမ္မသဘင်ပွဲမေတ္တာနဲ့စတင်ကြပါစုအားလုံးမြေကြီးမာလီစောင်ยุสุยพยากรโจจะบาสุเอติปิสะภะคะวะภะคะธัมมะตะพุทธะเวสะสัมมาสัมพุทโธสุเวโตโลกะวิรุนะโมตะวุฒิสะธัมมะวะระณีဘုရားကုံတော်အားအာယုံပြုရှိခိုးထားကြပါယောနာတော်တို့များရှိခိုးပူဇော်ကိုယ်ွယ်နေတဲ့အရှင်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးသည်အရဟံ1500ကိလေသာတို့မှကင်းဝေးတော်မူပြီးသောမြတ်စွာဘုရားအရဟံသံဃာရာဤစက္ကန့်တို့ကိုချိုးဖဲ့ဖြည့်စည်တော်မူပြီးသောမြတ်စွာဘုရားသမ္မာသမ္ဗုဒ္ဓသစ္စာ၄ပါးမြတ်တရားတို့ကိုမဖောင်မပြန်တယံဘူးဉာဏ်ဖြင့်မိမိလောလောကိုယ်တော်တိုင်တို့တွင်၍သိတော်မူပြီးသောမြတ်စွာဘုရားဝိဇ္ဇာသရဏတံပန္နောအတိဉဏ်ဝိဇ္ဇာအကျင့်သရဏတို့နှင့်တကွာဟုတ်သုံးလုံးဆုံးပြည့်စုံတော်မူပြီးသောမြတ်စွာဘုရားသူကဲ့သို့နိဗ္ဗာန်သို့ကောင်းစွာကြွားသွားတော်မူတတ်သောမြတ်စွာဘုရားလောကဝီတို့လောကအလုံးကိုအကုန်အစင်သိမြင်တော်မူပြီးသောမြတ်စွာဘုရားအနုတ္တရောပရိသဓမ္မသရတိကျွဋ္ဌဤသာသောဝိနည်းသရဝါပေါင်းတို့ကောအတုမရှိမြတ်သောတရားတော်ဖြင့်ယဉ်ကျေးအောင်ဆုံးမတော်မူသောမြတ်စွာဘုရား
Tadhani wa mano dhanam Luna bhyama dharava alondoyi Naibhan lam pya shisam siyata Subchito muto miya swabaya Paura tisa lipa miya diyaruko Paura raitito mubiwe viniya Dharava dhuva lepe tisito muto miya swabaya Bhagava pondo chao sonda koko Nibhi sonda muto miya swabaya Tanatantodo arahang asa chire Kondo pao nantaduni Bhisono mute Piyasinkuro miya jigo Memeya daya ho bogo Diyana prita pangdura gongdo di Namami kono nalo Dongpa pyaun pyo mangu shoyue Karo yojo leo moga Ajinjin akhaga Unyo shiko ba yi miya swa ยาสาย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 ยกูเชิงอาสัตย์เจริญรู้ตัวเดียนาปริตาบังตัวกองมีอาลูมิมิรู้ใจนิดเดียดอิริยาบุญญาเนี่ยใจตลุทันยูจ้ากาตยาจะมามีอาสัตย์เจริญนายูในมาบีปริตาเย่ใจตลุตาทันยาบ้า ยินยากันหรอศาสนาเบิ่มมาเดมาสุดหรอมูอยู่อะไรเจ้าเสียมลูโรครู้บ้างมั้ยล่ะรู้อยู่อะไรใจดีบ่มูไม่ได้มีเชิงโหราบ่เฮ้ยล่ะยินยาท่องต้องอยากคนในเส้นนักคุณนี่นัดดอนลาซันนัดยันนี่สี่เอ็ดดีเจมาละนัดท่องเกษตรคุณนี่เมื่อไรสี่ดอนเมื่อไรเนี่ยเชื่อมาเว็บบริษัท จะนี่เนี่ยมิงลาไม่ใช่บุล่ะใช่ครับแต่ยามมานาเก่งกระเด้งกูไปเจ็ดตีมิงลาเรียนเนี่ยที่ส่งนี่ละผมยังจำเนี่ยมาจีได้เวลามีเรื่องเล่นฉะนั้นจะรู้ไม่อยากพูดว่าผมยังชิมันเอาไม่ตีบุแต่ยามไปเป็นลูกตาเยาว์ตาละอารมณ์ยิ่งอะไรยิ่งเวรีเนี่ยเจ็ดตีมิงลาชีเดอตุ้งกระดิ่งสามมือนี่บุล่ะสามมือเนี่ยจังไว้เดอเวรีจากันนี่ เวรไล่กระเด้งกูแต่ยามมานาเก่งกระเด้งกูเวรไล่กับสีบิดาอูเพี้ยมันนี่บุล่ะอารมณ์เดียดมาดีน่าจะเนี่ยสิกษาหน้าดีกูจีเนี่ยแต่ยามว่าเสียรัวไหวมีจูนี่ไล่จ้าอะไรมีเงินเลยทุบไปแต่เงินจ้าละเงินเนี่ยอะไรมีเงินเลยอะจีนิวจ้ามึงก้ามบุล่ะวันนั้นยาวมึงก้ามบุล่ะที่มีเงินเลยมีน่าจะรอเลยอุจนุที่ยามว่าอะไรอาศัยไป อาตัวกูสีตัวเลยไปได้ยี่จีเจเลยยี่จีมันก็เลยจูซายาเมลูกูกูเปลี่ยนบิดอ่ะสมัยสกายเลยเปลี่ยนไม่ได้ทั้งนี้เนี่ยที่มีคนเลี้ยงบิดอ่ะเลยเช็คยันตัดยี่ยาตัวยาสวาบยาโฮเลยที่อาตัวกูสีบาร์ตูดองจูบีเม่ปาจูบีปูโซเกบูมาปูโซขยันเลยเม่ปาร์เล่ ตัวเรื่องใดอภูโซขันจินละขันจินเนี่ยประตูเว็บมีขันจินอะไรเฮ้ยล่ะอภูโซขันจินเนี่ยอภูโซขันจินเนาะบาดวิลูกเขยามาเลยอภูโซเก็บบุญยามีเชื่อเชื่อหรือเปล่าเฮ้ยล่ะกูโกรธง่ายอยู่ดีๆลิลิมยามีเนี่ยอภูโซท้าเกมเมสโฮยแต่เชิงใจเนาะกูพับเชื่อมาเลยอภูโซขันยานี่ไม่เดี๋ยวนี้สวามีอาจารย์กูรู้มีก็เวทนาลีบี บรรลุญาณเด็กกาลามาดีเดียหัวทาระเวลาลีบีมาเวลาเย่บรรลุเดียจ้าได้บีมากัจจีตงมาใส่แต่ยิ่งตงมาใส่บรรลุมาลงมีอารมณ์อะไรมาเนี่ยสวามีอารมณ์ตั้งอารมณ์ชินุมีอะไรลาเป็นอะไรลาเป็นเนี่ยบัวจีมาก็เปลี่ยนจวารเนี่ยบัวจีมาก็ทุกเนี่ยสวามีอารมณ์เนี่ยปูโซไล่จ้าละทุกทีไปไอ้ตัวจริงอะไรทุกทีดูดีกันเลยปูโซเลยนัดดีกันเลยปูโซเลยเดี๋ยวมาดีกันเลยปูโซเลย นอกจากโอ้ยี่เรื่องมันนี่เนี่ยนักหาบีอ่ะนักหาดีก็ว่าเก่งงานยี่เท่จะลาบีหรอปูโซจ้าตะโกงโกงการีเนี่ยที่อยู่เนี่ยปูโซจ้าลูกยี่มาสุลูเมนี่วันปูโซเนี่ยนักบีอ่ะนั่นเมนี่เดี๋ยวมาบีอ่ะเดี๋ยวมาเมนี่โอ้ยี่เอามาเนี่ยนักหาบีอ่ะนักหาเมนี่อ่ะว่าปูโซเนี่ยอะไรปูโซไปอ่ะจีจงไหมอะไรปูโซไปจะเอาผิวบีเนี่ยสวามีอากู ยังฮันดีก็ชิจูยาตาจีซังอารมณ์ยาสวาบยาติมงคลกูจีรับตลอดการวันปูโซนี่ได้จ้าล่ะลูกยาสวาบยาดิยาสวาบยาเย่กองจังกุลี
အဘူဇော်ခံရတဲ့အကြောင်းလေးတွေကိုယဟန်တော်တွေကပြောနေတဲ့စကားဝိုင်းမြတ်စွာဘုရားရောက်သွားပြီးတော့အဲ့ဒီမှာတရားဟောတာနောက်ကျောင်းနေလဲပြန်ဟောတာပေါ့ယဟန်တို့တဲ့အဲ့ဒီလိုအဘူဇော်ခံရတာငါဘုရားရဲ့ဘုန်းကံမဟုတ်ဘူးကွာတဲ့ကုသိုလ်ကောင်းမှုရဲ့ဘုန်းကံဘာရဲ့ဘုန်းကံလဲတစ်ချိန်လုံးကတဲ့ငါဘုရားဟုတ်သင်္ခဗုဒ္ဓကြီးဖြစ်ခဲ့ခြင်းလုံးကငါရဲ့သားတော်သူတိမဆိုတဲ့သားကလေးဟာပိစိကဗုဒ္ဓဖြစ်သွားပြိဋိဘံပြုသွားငါကအဖေကြီးဖြစ်ငါသားကလေးကိုလိုက်ရှာရင်းနဲ့နောက်ဆုံးစီတီလေးတွေ့တာအဲ့စီတီလေးကိုငါခင်ဗျာမြေထဲကရေးနဲ့ခင်ဗျာမြေထဲကသဲရီနဲ့ငါပူဇော်ခဲ့တဲ့ဟိမဝန္တာတော်လေးကပန်းတွေနဲ့ပူဇော်ခဲ့တယ်ငါမှာပါတဲ့ ठी ကလေးနဲ့လည်းဖခင်ကိုပူဇော်ခဲ့တယ်ငါမှာပါတဲ့အင်ကြီးပစိုးလေးတွေတခွန်လုံးတခွန်ပြားလေးတွေလှုပ်ပြီးတော့ပူဇော်ခဲ့တဲ့ကုသိုလ်ကောင်းမှုနည်းနည်းကလေးရဲ့အရှိန်အဟုန်ကြောင့်ငါကိုတလောကလုံးကဝိုင်းပူဇော်နေကြတာတဲ့ဒါကြောင့်မင်းတို့တပည့်အပူဇော်ခံခြင်းရင်တော့များများသာပူဇော်ခဲ့ကြဒါလေးလည်းဥစဉ်သွားမြင်လိုက်တဲ့ပရိသတ်ကြီးတို့တရားနာပိဋကတိယဇလန်းဆရာတော်ကိုဝိုင်းပြီးတော့မကြိုဆိုဘူးလားမပူဇော်ဘူးလားအလကားများဖြစ်သွားမလားပူဇော်ခဲ့ဘူးမှာအပူဇော်ခံရလိမ့်မယ်ပေးခဲ့ဘူးမှာရလိမ့်မယ်ဟုတ်ရဲ့လားအဲ့ဒါဘာအကျိုးတွေလဲတူတဲ့အကျိုးတွေပါပဲဒီအစင်လာတွေကောင်းပါလေများများသာလောက်ကြပါကိုယ်ကလေးတမားကြွတာပဲဖြစ်ဖြစ်ပူဇော်လိုက်ကို့မှာဘာမှဆုပ်ယုပ်မသွားပါဘူးဆုပ်ယုပ်ပါမလားကဲဟုတ်ပြီဒါကတော့ဒုတိယနာပိဋကတိပူဇော်တဲ့မြင်ကလေးနဲ့ဆက်လို့ဒါတရားတစ်ပုဒ်တောင်ပြီးသွားပါပြီမှန်ရလားဒီလောက်နဲ့ပြန်မယ်ဆိုရင်တော့ပြန်လို့ရပါပြီအဲ့လိုဝမ်းဝန်းပူဇော်ပြီးဒုတိယနာပိဋကပေါင်းသူတော်ကောင်းတွေကယနေ့ညတရားပွဲကိုညီညာဖြားဖြားမေတ္တာလေးတွေပို့ဖျားကုံတော်တွေရွတ်ပြီးတော့တရားပွဲကိုမဆလိုက်ဘူးလားစတင်လိုက်တယ်မေတ္တာတန်ဤကြာဖျားရှိဖို့တဲ့အတန်ဤကြာရတာဟရိသာသနာဗိမာန်ထဲမှာကြည်နူးဝယ်တွေလည်းမဖြစ်ဘူးလားညစဉ်ညတိုင်းများကြာရရင်မကောင်းဘူးလားညစဉ်ညတိုင်းတော့ကြားနိုင်ခွင့်ရှိပါမလားမရှိပါဘူးကောင်းတဲ့အလုပ်ဆိုတာကစူးစမ်းလုပ်ရတယ်မကောင်းတဲ့အလုပ်ကတော့လုပ်စရာကိုမလိုဘူးသူ့အလိုလိုကမကောင်းတာတွေဖြစ်မနေဘူးလားဘယ်လုံးလေးတစ်လုံးကိုပရိသတ်ကြီးကောင်းကင်ပေါ်ရောက်ချင်းအားထည့်ပြီးပါလို့ရပြန်ကြလာဖို့တော့အားထည့်ကြလို့လားလို့ပါဗျာပြစ်တုံးရတာအားထည့်တာပြန်ကြလာသူ့လိုလိုပြန်ကြလာတာပဲမှန်ရလားအဲ့တော့ကုသိုလ်ကောင်းမှုတစ်ခုလုပ်မယ်ဆိုရင်လည်းလုပ်တဲ့အခါမှာမပါလို့ရတယ်အားဆိုင်ရပါတယ်ရေဆန်းကိုပြန်တက်ပြီးကူဖို့ဆိုရင်အားဆိုင်ပြီးကူရတယ်ရေလုံးမျောဖို့တော့အားဆိုင်ကြလို့လားလို့ပါဗျာတခါလဲကိုလေးဖို့တာမျောပါမသွားဘူးလားဒါကြောင့်လူပြည်ရဖို့နတ်ပြည်ရဖို့ဆိုတာကတော့အားထည့်ပြီးတော့မပါလို့ရဘူးကူရတယ်အပေပုံရောက်ဖို့တော့ကူးကြံမလို့ဘာမှမလုပ်နဲ့ဒီတိုင်းနေလိုက်အပေပုံညောသွားတာပါပဲဟုတ်ရဲ့လားညောယုံနေမဟုတ်ဘူးအဲ့ဒီမှာဝဲကရက်ထဲမိပြီးဝဲအောက်ထဲရောက်သွားအပေပုံမှာမြုပ်တောင်မြုပ်သွားအောင်ဟုတ်ရဲ့လားအဲ့တော့ဒုတိယနာပိဋကပေါင်းသူတော်ကောင်းများကမေတ္တာပို့ဘုရားရှိခိုးလို့ယနေ့ညတရားသဖြင့်စတင်လို့ဖွင့်ရပါပြီယနေ့ညဒုတိယနာပိဋကပေါင်းသူတော်ကောင်းများနာရကြားရမယ့်ဓမ္မဒေသနာဓမ္မကထာကတော့ဖြင့်သူတော်ကောင်းအကြည့်ဆိုတဲ့တရားတော်ပါဗာလေလေမမိအောင်ပြောကြည့်ပါဦးဗာအကြည့်တယ်လေသူတော်ကောင်းအကြည့်တို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေနိဗ္ဗာန်ကိုလိုချင်သလားမလိုချင်ဘူးလားကလေးတယောက်မေးလေလိုချင်တာပဲပမ္မန်းတော့မသိဘူးလို့တော့လိုချင်တာပဲချမ်းသာတယ်လို့ကြားရလို့လိုချင်တာပါမှန်ရဲ့လားနိဗ္ဗာန်ဒီဆင်းရဲမယ်ဆိုရင်တော့လိုချင်မှာမလားလိုချင်ပါဗျာအဲ့တော့တို့လူသားတွေနိဗ္ဗာန်ကိုတောင်းတတယ်နိဗ္ဗာန်ကိုလိုချင်တယ်တဲ့ဒါပေမဲ့လို့နိဗ္ဗာန်ရဖို့ကလွယ်သလားခက်သလားလိုချင်ပါဗျာလိုချင်တိုင်းဖြစ်ပါမလားဖြစ်ပါဗျာနိဗ္ဗာန်လိုချင်ရင်ဒုပရိသတ်ကြီးဦးစွာပထမဘာအရေးကြီးတယ်ဆိုရင်တော့ငင်းချာရေးမှာတော့နိဗ္ဗာန်လိုခြင်းမင်္ဂလာကစလို့ခေါ်ခဲ့တယ်။ဒီနေ့တမျိုးပြန်ပြောင်းခေါ်မှာပေါ့။နိဗ္ဗာန်လိုခြင်းရင်ပရိသတ်ရေသူတော်ကောင်းအကြည့်ကစရတယ်။နိဗ္ဗာန်လိုခြင်းဘယ်ကစမယ်။သူတော်ကောင်းနှလုံးသားသူတော်ကောင်းစိတ်ထားလေးတွေမွေး။သူတော်ကောင်းစိတ်ထားလေးတွေမွေးပြီးမျက်လုံးနှစ်ဖက်ကလည်းသူတော်ကောင်းအကြည့်လေးတွေနဲ့ကြည့်မှနိဗ္ဗာန်ရနိုင်တယ်။သူတော်ကောင်းအကြည့်မရှိရင်နိဗ္ဗာန်ရပါမလား။မရနိုင်ဘူး။ဒါနဲ့ပတ်သက်လို့
မန္တလေးဟိုမင်းတော်မီးတဲ့တုန်းကမန္တလေးရာဇဝင်လေးနေနေပြောပြမန္တလေးမြို့မှာနာမည်အကြီးဆုံးဆရာတော်တစ်ပါးရှိတယ်ဗမောဆရာတော်ခက်ကြမ်းကြမ်းခက်ပိပိပညာတတ်ခက်ကြမ်းကြမ်းပဲသူကနေတာခက်ပိပိပဲနေတာစာချိုးတွေကြပြားတွေသိတ်တတ်ဗမောဆရာတော်ဆိုတာရှိသူငငယ်တုန်းကသူ့သင်္ကန်းတော်လူမဲ့လူမရှိလို့ဘုရားသင်္ကန်းခွာပြီးဝစ်ပြီးစံမေးပွဲဖြီးလာတဲ့ဆရာတော်ပေါ့လေအဲ့တော့သူကဘဝနာတဲ့ပုဂ္ဂိုလ်ဆိုတော့တုံတောင်လဲသူကအစင်ချုံးမှုရအောင်မပြုံးခက်ကြမ်းကြမ်းပဲလူနာလူဘိန်းနာတဲ့စကလုံးလေးကြီးတုံးတာရှင်ဘုရားတောင်သူ့ကိုကြောက်ရတယ်နောက်ဆုံးမန္တလေးမြို့တော်တောင်မထားဘဲနဲ့ဗမောတောင်ပြန်ပို့ရတဲ့အစဉ်ရောက်ရှင်ဘုရင်ကိုပြန်ပြောရတာသူတမားပဲရှိမင်းတို့မကြီးကိုပြန်ပြောတာကျန်တဲ့ဆရာတော်တွေကမပြောရဘူးရှင်ဘုရင်အလိုပဲလိုက်တယ်ဗမောတို့ကတော့ရှင်ဘုရင်လဲနားမလဲဘူးပြောချတာပဲသူမှန်ပြောတာပဲအဲ့တော့ရှင်ပြင်းဆိုတာလဲသူတို့မြောက်ပေးမှာကြိုက်တာဆိုတော့ဗမောဆရာတို့ရှင်ပြင်းကလည်းကြိုက်ပါမလားမကြိုက်ပါဘူး။နောက်ဆုံးဗမောမျိုးကိုပြန်ပို့ရတဲ့အချိန်ရောက်တဲ့ဆရာတော်ပေါ့။ဒါမန္တလေးမှာနာမည်ကြီးတာ။ဟုတ်ပဲစကိုင်းတောင်မှာနာမည်ကြီးတဲ့တိလားရှင်တပါလဲရှိ။သူကလည်းပညာတတ်ပေါ့လေတိလားရှင်လောကမှာသူလည်းအထွတ်ထိပ်ပဲ။အဲ့ဒီတိလားရှင်ကမေကင်းလို့ခေါ်တယ်။စကိုင်းမှာသူကနာမည်ကြီးဆုံးဒီဘက်မှာမန္တလေးမှာကဗမောဆရာတော်ကနာမည်အကြီးဆုံးမေကင်းကလည်းတစ်ထောင်ထောင်ပဲဗမောဆရာတော်ကသူကလည်းခဏခဏပြိုင်ကျင်တာသူကလည်းစာချိုးပေချိုးတွေနဲ့ပြိုင်တာအဲတော့မေကင်းကလည်းပဲသူကစာရီပေတွေတက်တက်တော့သူကတချို့ဆရာတော်တွေဆိုလဲသူခေါင်းကြီးဆောင်သူကသိမထင်ကျင်ဘူးမေကင်းကလည်းနည်းနည်းလေးအညွန့်လေးတက်နေတာပေါ့မန်လေးတွေမာနာလေးတွေဖြစ်နေတာပေါ့ဗမောဆရာတော်ကအဲ့လိုဖြစ်တာကိုသူကသိတနေ့တော့ခါကျတော့ဘာဖြစ်တော့ဆိုဗမောဆရာတော်သတင်းသုံးတဲ့ကြောင်းတိုက်တယ်ဟုတ်တိလရှင်နှစ်ပါးသုံးပါးဝင်လာတင်မော်ဒီအကြီးတစ်လုံးနဲ့ဝင်လာပြီးဆရာတော်ဗျာတဲ့ဆရာတော်ဗျာအာဒီလိုတင်မော်ဒီအကြီးတစ်လုံးလှူခိုင်းလိုက်လို့လာလှူပါတယ်ဗျာဗမောဆရာတော်ကမေးတယ်ဘယ်သူကလှူခိုင်းတာလဲတပည့်တော်တို့ရဲ့ဆရာကြီးမေကင်းကသခိုင်းတောင်ကဆရာကြီးမေကင်းကလှူခိုင်းလိုက်တာပါဗျာဩအေးအေးချမ်းသာရဲ့လားချမ်းသာရဲ့လားပေါ့သူကောင်းကောင်းပဲပြောနေတာပါဗျမေးမှန်လားပါချမ်းသာပါတယ်ချမ်းသာပါတယ်ပေါ့ဆရာတော်အားလည်းတပည့်တော်တို့ဆရာကြီးမေကင်းကဆရာမကြီးမေကင်းကမှာလိုက်ပါတယ်ဗျာ။နော်မေကင်းကလည်းရှောက်ခိုင်းလိုက်တယ်။တိလရှင်တွေသူ့တပည့်မာတွေဗမောဆရာတော်တွေ့ရင်ရှောက်ခဲ့မေကင်းကတော့ဒီလိုပြောတယ်လို့ပြော။မေကင်းကဖယားစုပန်ပါတယ်လို့ဆရာတော်ကိုရှောက်ခဲ့ပါ။တိလရှင်ကဘာစုပန်။ဖယားစုဆိုတာမိမတွေပန်လို့ရလား။မရဘူး။ဒါကိုတို့လူသားတိုင်းမသိဘူးလား။မေကင်းကလည်းခက်တိတိပဲမရှောက်ခိုင်းဘူးလား။ဆရာစုပန်တယ်လို့ရှောက်ခိုင်းလိုက်ဆိုတော့တပည့်မတွေကလည်းရှောက်တာပေါ့တပည့်တော်တို့ရဲ့ဆရာမကြီးမေကင်းကတော့ဖယားစုပန်တယ်လို့ဖယားစုပန်တဲ့အကြောင်းဆရာတော်ကရှောက်ခဲ့ပါလို့ပြောတော့တပည့်တော်ရှောက်ပါတယ်ဖယားဆိုတော့ဗမောဆရာတော်ကအဲ့ဒီမှာခက်ကြမ်းကြမ်းပြန်ပြောလိုက်အေးညီတို့မေကင်းကိုပြောလိုက်ဗမောဆရာလည်းမာရလို့ပြောလိုက်ဖယားစုနောက်မှာပန်ငါပေါင်ကြတဲ့ဟာနေပေါင်ကြတဲ့ရောက်အောင်အရင်လုပ်ကုန်ပညာတတ်တွေပါပဲဒါပေမဲ့ပြောတဲ့အခါမှာကျဲသူပြောချာတာဘာလဲလဲပြိတ္တာကြီးငါပေါင်ကြတဲ့ဟာနေပေါင်ကြတဲ့ရောက်အောင်အရင်လုပ်အောင်ဆိုတော့မိရှင်လေးပြစာနဲ့မှတ်ရေးသွားတယ်နားကြတော့မိမာဆိုတို့အထူးစံစကားဆိုတော့မိမာဆိုတို့အဲပြိတ္တာကြီးရေးသွားပြီးတော့ဟိုရောက်တော့မေကင်းပြန်ပြောပြတော့မေကင်းကရှူရှူတိုင်းတိုင်းဖြစ်တာပေါ့မဖြစ်ဘူးလားတွေ့မဲ့ဒီကိုယ်တော်ငါ့ကိုများသူ့ပေါင်ကြခဲ့ဟာနော်ငါ့ပေါင်ကြတဲ့ရန်ကိုလုံလို့ပြောတာဒီကိုယ်တော်တွေ့မဲ့ဆိုနောက်ဆုံးဒီတရင်ကပဲထိရောက်သွားတော့မေတုံမီရှင်ဘရင်ထံကိုတက်တိုင်တာမေကင်းကမှန်လားပါရှင်မင်းကြီးရှင်မင်းကြီးကိုးကွယ်နေတဲ့ဗမောဆရာတော်ကတော့တပည့်တော်ကိုဒီလိုပြောပါတယ်ပေါ့လေဟာနောက်တော့တစ်ခုလုံးလဲကြားမန္တလေးတစ်မျိုးလုံးလဲကြားသွားတာပေါ့တရင်ဆိုတော့မြန်မြန်မပြန့်ဘူးလားပြတ်တယ်ပြိတ္တကြီးဟုတ်ဟုတ်မဟုတ်မြန်မြန်ပြတ်လာပါပဲအဲ့ဒါနဲ့ရှင်မင်းကလည်းသမောဆရာတော်ပြင့်ပြီးတော့ဆရာတော်ဗျာမေကင်းကိုဒီလိုများအရှင်ဗျာမိတ်လိုက်တယ်ဆိုရှင်ဗျာဒီလိုမိတ်တာတော့မကောင်းပါဘူးပေါ့လေအဲ့ဘောအဲ့ဒီသမောဆရာတော်ကိုရှင်မင်းကခေါ်ပြီးတော့ဒီလိုလေးလျှောက်တော့တခါကြီးကျက်တကယ်တော့ဆရာတော်ကဒီစကားပြောချင်လို့မဟုတ်ပါဘူးမေကင်းကပညာတတ်တယ်ဆိုပြီးသူကနည်းနည်းလေးမာမာနာတွေထောင်လွှားနေတယ်သူ့မာမာနာလေးကျိုးစီချင်လို့ဆရာတော်ကပြောလိုက်တာပါယုတ်တိယုတ်ကန်းညညပပလည်းပြောတာမဟုတ်ပါဘူးတခါကြီးပြန်ရှင်းပြရတယ်ငါပေါင်ကြတဲ့ဟာသူ့ပေါင်ကြတဲ့ကြောင့်ရင်လုံအောင်ဆိုတာဖျားစုပန်တဲ့ပုံကိုယ်ဒီမိမ့်မပန်လို့မရဘူး
ယောက်ျားစင်စေဧကံဖြစ်မှာပန်လို့ရတယ်လို့တို့ပိဋကတော်မှာရှိတယ်။ဒါကြောင့်မေခင်ဖရာစုပန်ခြင်းမိမဘဝကနေယောက်ျားဘဝကိုရောက်အောင်အရင်လှုပ်အောင်လို့ပညာသားနဲ့ပြောလိုက်တာပါ။ဆိုတော့မှရှင်းမသွားဘူးလား။ရှင်းပါပါဘုရား။တော်သေးတာပေါ့တော်သေးတာပေါ့။ကရုံးကရုံးချင်းပြုံးရတော့မလို့ပြိတ္တိုက်။ဒါကမန္တလေးနေပြည်တော်မှာဒါဖြစ်ခဲ့တာ။အဲ့မကြသေးပါဘူး။လွန်ခဲ့တဲ့နှစ်ပေါင်း150ဝန်ကြီးလောက်ကပဲဖြစ်မယ်ထင်ပါတယ်။ဒုပိဿကိုဒီစကားလေးဘာကြောင့်ခြားပြရသလဲဆိုတော့ဖယားစုပန်တဲ့ပုဂ္ဂိုလ်ကမိမပန်လို့မရဘူးယောက်ျားဖြစ်အောင်အရင်ဘာလုပ်ရမလဲစူးစမ်းရအောင်ပဲမိမဘွားကနေယောက်ျားဘွားဖြစ်အောင်စူးစမ်းယောက်ျားဖြစ်တော့မှယောက်ျားဖြစ်အောင်လည်းမရသေးဘူးဖယားစစ်စစ်ဧကံတွေ့ရအောင်ပဲကိုယ်ကလည်းယောက်ျားအင်္ဂါ၈ပါးနဲ့ညီရအောင်ပဲအဲ့လိုညီမဖះကလည်းဓာတိတ်ပွေးမှသူဖះလောင်းမဖြစ်နိုင်ဘူးလားအဲ့တော့တို့တွေလေနိဗ္ဗာန်လိုချင်ရင်ဘာအရင်လုပ်ရမလဲဆောင်းကစကားပြန်ကောက်ပဲလေနိဗ္ဗာန်မလိုချင်ဘူးလားမရချင်ဘူးလားမရောက်ချင်ဘူးလားနိဗ္ဗာန်ရောက်ချင်ရင်ဘာဖြစ်အောင်ရင်လုပ်ရအောင်မလဲမဟုတ်ဘူးမဲခင်းနဲ့မယောနဲ့မဲခင်းနဲ့မယောနဲ့နိဗ္ဗာန်လိုခြင်းရင်သူတော်ကောင်းအကြည့်နဲ့ကြည်တတ်ဖို့အရင်ဆုံးမလိုဘူးလားလိုတယ်သူတော်ကောင်းအတွေ့အကြုံတွေတွေ့တတ်ဖို့လိုတယ်သူတော်ကောင်းနှလုံးသားလေးတွေတို့ရင်ွယ်ပိုက်ထားဖို့မလိုဘူးလားသမောကျော်တော်နဲ့မေခင်းနဲ့ဥမာပေးပြီးဒီဘက်ကိုပြန်ဆွဲယူတာပရိသတ်ကြီးနော်အဲ့တော့နိဗ္ဗာန်လိုခြင်းရင်ဘာဖြစ်အောင်လုပ်ရမလဲသူတော်ကောင်းအကြည့်ဖြစ်အောင်လုပ်ရမယ်ဘာကြည့်ဖြစ်အောင်သူတော်ကောင်းအကြည့်ဆိုတာပရိသတ်ကြီးအကောင်းမြင်ဝါဒနဲ့ကြည်ပါတယ်။ဘာနဲ့ကြည်လဲ။အဆိုးမြင်ဝါဒဟာသူတော်ကောင်းဝါဒလား။အကောင်းမြင်ဝါဒနဲ့ကြည်တာကိုမှသူတော်ကောင်းအကြည့်လို့ခေါ်တယ်။လောကကြီးမှာဘသူကိုပဲကြည်ကြည်ယောက်ျားကိုပဲကြည်ကြည်မိန်းမကိုပဲကြည်ကြည်ဘုန်းကြီးတစ်ပါးပဲကြည်ကြည်မိရှင်တစ်ယောက်ကိုပဲတစ်ပါးကိုပဲကြည်ကြည်သူတို့လေးတွေမှာအားလုံးသောတရားတွေမှာကောင်းတဲ့အချက်ကလေးတစ်ချက်တော့ရှိတယ်ကောင်းတဲ့အချက်ဘယ်နှချက်ရှိတော့သလုံးဆရာတော်ကိုလည်းကြည်ကြည်တေးတိထားရတာကြည်ကောင်းတဲ့အချက်ကလေးတစ်ချက်တော့ရှိဘယ်နှချက်တော့ရှိတော့ဘုရားမင်းသားနဲ့တူတာကိုပြောရလားသလုံးမင်းသားနဲ့တူတာကိုပြောရလားသလုံးဆရာတော်ဆိုပြီးသလုံးရွာမှာနေတာခပ်ပုတ်ပေါ်တော့မတွက်နဲ့ပရိသတ်ကြီးသလုံးရွာတစ်ရွာလုံးမှာဥစဉ်နဲ့ချောတဲ့ပုဂ္ဂိုလ်ဘူးမရှိဘူးတစ်ရွာလုံးမှာအချောဆုံးပဲပရိသတ်ကြီးစလုံးမိန်းမနဲ့ပြိုင်ပြိုင်စလုံးယောက်ျားနဲ့ပြိုင်ပြိုင်နေကြည့်ကြည့်ညကြည့်ကြည့်ချောနေတာပဲဒါကြောင့်လဲဆရာတော်တောင်းကစလုံးမတော့ငါပြောတာပေါ့ဆရာတော်တဲ့နေအိုက်ကြည့်လို့ကောင်းတယ်တဲ့အမေစလုံးမတရားကြွေများကြွေနေရလားတော့မသိဘူးဆရာတော်တဲ့နေအိုက်ကြည့်လို့ကောင်းတယ်တဲ့တရားကထားပြောတယ်ဆရာတော်နေမရားอยู่ပါလားတဲ့ဆရာတော်တောင်းကြီးဆရာတော်တောင်းကပြိတတ်ကြီးနောက်တစ်ယောက်ကပြန်ပြောတယ်ဆရာတော်တဲ့ဟုတ်တယ်ဒီကောင်မှပြောတာမှန်တယ်တဲ့နင်မရားယူရင်အ ਨੇ ဆုံး၃ယောက်တော့ရမယ်အချောဆုံးအချောဆုံးပြောတာစလုံးသာရောက်တာ၃ဝါပေါ့လေ၄နှစ်မြောက်စရောက်တဲ့နှစ်ကောဆိုရင်၄နှစ်ပေါ့၃ဝါနဲ့၄နှစ်မြောက်ဆိုတော့လေကြာတော့စလုံးလိုဖြစ်လာပါပြီမဲလိုက်တာကပြိတ္တကြီးလီပေါ်မှာပဲအိပ်ရတယ်လီပေါ်မှာပဲသွားရတယ်အခုလည်းတရားဟောကြွသူများဘုန်းကြီးတွေကကားတွေပါတယ်ဒီကစဉ်းအောင်မစဉ်းစားနိုင်ဘူးကားဘလောက်ကောင်းကောင်းလူကုန်မလို့ချင်ဘူးပရိသတ်ကြီးအဲ့ဒီလောဘတော့တော်တော်ကင်းတယ်ဘာကြောင့်လဲဆိုတော့ဇလန်းကျွန်းကားမောက်မှမရတာဟုတ်ရလားအာသူများတွေဘယ်ဆရာတော်ဘာကားကြီးဘယ်ဆရာတော်ကဘာဖြစ်တယ်ဆိုတာအစိတ်ကိုဝင်စားဘူးဒီကစီးလည်းမစီးချင်ဘူးဘာကြောင့်လဲဆိုတော့ဇလန်းကျွန်းကားထဲမှာသွားလို့ကိုမရဘူးလေကလေးတော့စိတ်ဝင်စားတယ်ပရိသတ်ကြီးအဲ့ဒါကိုကိုပြန်စဉ်းစားပြီးတခါတော့လည်းစိတ်ဓာတ်တွေကျပါလေ။ဩကိုစကပုံရှိတယ်။တကြီးပေါ်အိတ်တကြီးနာစာမကောင်းတဲ့ဘက်ကဆိုမထားဘူးလား။ဆိုထားတာတကြီးပေါ်အိတ်တကြီးနာစာဆိုတဲ့စကပုံနဲ့ဇလန်းဆရာတော်နဲ့တော်တော်လိုက်တယ်။ဇလန်းဆရာတော်ကအဲ့လိုတော့မဟုတ်ပါဘူး။လေပေါ်အိတ်လေနာစာပရိသတ်ကြီးလေပေါ်မှာပဲအိတ်ရတခါခါကျရင်လေပေါ်အိတ်ရချို့တော့နေဒီမှာနှစ်ရက်တော့အိတ်ရရုံးစွာအောင်ရရန်ပြောရင်ပရိသတ်ကြီးအပေါ်လေးပါလေးသွားရင်တော့တိနောက်ပြေးပြရတာဗိဒ္ဒိုက်လူတွေလိုပါပဲနော်ဆင်းရဲဒုက္ခတွေရောက်တာဗိဒ္ဒိုက်အဲ့ဒါဝမ်းပြက်တဲ့ကာလတွေနဲ့မကြုံသေးလို့ကြုံရင်ဘလို့တော့မှတော့မသိဘူးရေထဲဝုံးစုတိုင်မင်းထိုးချပြီးငေါ့ဖက်ပုံပေါက်တယ်ဗိဒ္ဒိုက်
အဲဒီလောက်ဒီရောက်မယ်ဇလန်းကျွန်းမှာဒုက္ခတွေရောက်ပါတယ်ဖိဒိုက်ဒုဗိဒာတွေတရားဓမ္မလေးတွေအခုလိုလာပြီးနာကြရတယ်ဆိုတာအာလုံးတိုက်ဆိုင်မှုရှိလို့နာရတာပါတုံတန်ယုံရောက်ဖို့လည်းမလွယ်ပါဘူးလွယ်ပါမလားလွယ်ပါပါဘုရားကဲဆုံးမှာစကားစမယ်ပြန်စအဲဒီတော့ဘသူကိုပဲကြည့်ကြည့်လောကကြီးမှာအကောင်းမြင်ဝါဒကောင်းတဲ့ဘက်ကကြည့်တတ်မယ်ဆိုရင်တရားဝါဒီမှာကောင်းတဲ့အချက်ကလေးတစ်ချက်တော့မရှိဘူးလားမရှိပါဘူးဘသူကြည့်ကြည့်ကြည့်တတ်ရင်တော့ကောင်းတာလေးတွေရှိတယ်နာမည်ကြီးတဲ့ပုဂ္ဂိုလ်တွေကြည့်ကြည့်နာမည်မကြီးတဲ့ပုဂ္ဂိုလ်တွေကြည့်ကြည့်တချို့ကနာမည်ကြီးတယ်အောင်မြင်တယ်ကြော်ကြားတယ်သူတစ်ပါးတည်းသာနေတယ်ဆိုရင်မနာလိုစိတ်တွေမဖြစ်ကြဘူးလားမဖြစ်ပါနဲ့သူတို့အောင်မြင်နေတာကြော်ကြားနေတာနာမည်ကြီးနေတာအလကားမဟုတ်ပါဘူးเนาะထက်တဲ့မဟုတ်ဘူးလေထက်တဲ့မဟုတ်ဘူးအစွမ်းလေးတော့ရှိတာနာနာလိုက်လေနာနာလိုက်ရဲ့ကောင်းကွက်ကလေးရှိလို့သူနာမည်ကြီးတာပေါ့ဟုတ်ရလားသိုးပြည့်တည်တယ်လည်းပါဖြစ်တော့နှခမ်းမွေးလေးလှနေတော့အဲ့သူကနာမည်ကြီးနေတာပေါ့ပရိသတ်ကြီးအဲ့တော့ကြည့်တတ်မယ်ဆိုရင်သူတို့ကောင်းတဲ့အကွက်ကလေးတွေမရှိဘူးလားမရှိပါဘူး။ဇလန်းဆရာတော်လည်းကြည့်တတ်မယ်ဆိုရင်ကောင်းတဲ့အကွက်လေးတစ်ကွက်တော့မရှိဘူးလားမရှိပါဘူး။ဩသူကမြားလေးပေါ်အိပ်ပြီးထေနာစားရတာငါတို့မလုပ်နိုင်ဘူး။တနာတာပေးလိုက်။မှန်လားပရိသတ်ကြီး။မှန်ပါဗျာ။အဲအဲ့ဒီလိုဆိုရင်ပရိသတ်ကြီးကောင်းတဲ့အကွက်ကလေးတော့မမြင်နိုင်ဘူးလားမရှိပါဘူး။အဲ့တော့ဒါကသူတော်ကောင်းအကြည့်လေးတွေနဲ့တို့ကြည့်တတ်အောင်လို့ဒီလိုကြည့်တတ်မှဘာကိုရမှာလဲ။နိဗ္ဗာန်ကိုရမှာဒီလိုမကြည့်ကြရင်နိဗ္ဗာန်နဲ့ဝေးနေမှာမဟုတ်ဘူးတို့မြတ်စွာဘုရားသာသနာရဲ့နောက်ပိုင်းမှာတီဟူသာသနာမှာပေါ့တီဟူကျွန်းတီဟူသာသနာမှာအမတ်ကြီးတယောက်ရှိသူ့နာမည်ကတိတ်သဆိုတဲ့အမတ်ကြီးပါမတ်ကြီးလေတိတ်သဆိုတဲ့အမတ်ကြီးဟာဘိဒ္ဓရဲ့ယဟန်တော်တပါးရဲ့တရားတပုတ်ကိုနာလိုက်ရတာတရားတပုတ်အဲ့ဒီတပုတ်ကလည်းသုလဝိပင်္ဂသုတ်လားမသိပါဘူးအလူကံပုဂ္ဂိုလ်တကြိမ်6ယောက်အကြောင်းဟောထားတဲ့တရားလောကကြီးမှာလူကံပုဂ္ဂိုလ်တကြိမ်နဲ့6ယောက်ရှိတယ်ဘုရားကစလို့ပေါ့နောက်ဆုံးခွေးတကောင်ထိပေါ့တိရစ္ဆာန်တကောင်ထိပေါ့ဘယ်လိုပုဂ္ဂိုလ်ကိုပဲလူလူအလူကံပုဂ္ဂိုလ်တကြိမ်6ယောက်ကိုလူတန်းမဲ့ဆိုရင်ကုသိုလ်တွေမရဘူးလားဒါနကုသိုလ်တွေဖြစ်တယ်ဆိုတဲ့တရားတပုဂ္ဂိုလ်နားလိုက်ရတဲ့အချိန်ကစပြီးသူဗုဒ္ဓဘာသာဝင်ဖြစ်သွားတယ်ဗုဒ္ဓဘာသာဝင်ဖြစ်သွားပြီးတော့သူဒီထမင်းစားတော့မယ်ဆိုရင်အမတ်ကြီးဆိုတော့ပွဲတော်ဥတည်မှာပေါ့ပွဲတော်အုပ်တည်တော့မယ်ဆိုရင်နဲ့သူမစားခင်သူ့ရဲ့ပွဲတော်အဦးကိုအလူကံပုဂ္ဂိုလ်တစ်ကြိမ်6ယောက်တို့ဟာလှူဒန်းပြီးမှစားလိစားတာရှိတယ်။တရားနာရတဲ့အကျိုးတွေကပြိတ္တကြီးအတိတရားတွေအများကြီးရမသွားဘူးလား။မရပါဘူး။အဲ့တော့သူပွဲတော်အုပ်တည်မယ်ဆိုရင်ပွဲတော်အုပ်ကနှစ်အုပ်လောက်ကသူစားဖို့တအုပ်သူမစားခင်လှူဖို့ရာကတအုပ်နှစ်အုပ်မလောက်ရဘူးလား။တနေ့သောအခါမှာအဲ့ဒီတိတ်တာအမတ်ကြီးကတန်ရည်ပြည်ရအလုတ်ကိစ္စတွေပေါ့လေသူရှုပ်နေတာနဲ့သူပွဲတော်အုံတဲချင်းသမင်းစားချင်းကအချိန်လွန်သွားတယ်။ဆန္ဒနာကြီးကြော်သွားပြီးတဏှာကြီးလောက်ရောက်သွားတာပေါ့။တဏှာကြီးလောက်ရောက်သွားတော့မှသူသမင်းစားတော့မယ်ပွဲတော်အုံတော့မယ်တပည့်ကြီးပွဲတော်အုံယူခဲ့ဆိုနာကြီးကြီးလိုက်တော့နာကြီးကတဏှာကြီးအောင်ကြော်နေပြီဆိုတော့ဟာတပည့်တို့တဲ့ယဟန်တန်ကတော့အရှင်သူမြတ်ကြီးလှူလို့တော့မသိတော်တော့ဘူး။ဆန္ဒနာကြီးကြော်ရင်လှူလို့ရပါမလား။မရဘူးပရိသတ်ကြီးဆန္ဒကြီးကြော်လို့လှူရင်အပြစ်မရှိဘူးလားရှိသလားအပြစ်ရှိတာပေါ့ဒါကတော့တို့ဒီကိအနေနဲ့ပြောတာဇလန်းဆရာတော်ကတော့ဆန္ဒကြီးကြော်မှလည်းပဲနည်းနည်းတော့ရတယ်ထင်တယ်ဒါကိုလူရကိုဆွဲတွေးပြောတာကိုလည်းဒါမှမများစားရအောင်လို့နော်ဘာကြောင့်လဲဆိုတော့မြတ်စွာဘုရားဖြစ်တော့ကတော့နေကိုကြည့်တာဘာကိုကြည့်တော့နေမွန်းတဲ့ထီအောင်ဘာလို့လို့ရဆွမ်းစားလို့ရတယ်နေမွန်းတိမ့်သွားရင်တော့မရတော့ဘူးနော်ဒါဖယားဖြစ်တော့ဒီတိုင်းမယူဆဘူးလားဒီခေတ်ကတော့ဆန္ဒနာကြီးလို့ယူဆလိုက်တာအဲ့တော့ဇလန်းဆရာတော်ကတော့ဖယားခေတ်ကပုံစံပဲကြိုက်ဘာကြောင့်လဲနေကောင်းတော့မရောက်မချင်းပါလို့လို့ရတယ်တကယ်လေးလိုရတယ်ဟွက်တိုးမှာပေါ့ဟုတ်ရဲ့လားပရိသတ်ကြီးဒီလိုပြောရတာကအကြောင်းရှိဟိုးဗန်ကောက်တို့မှာခြိုင်တို့မှာဇလန်းဆရာတော်ကတနေ့ကိုနှစ်ကြိမ်နှစ်ကြိမ်ကြွတယ်တရားပွဲမဖြစ်သေးတဲ့နေရာတွေမှာလမ်းတွေကောတိုက်ပေါ်တွေကောပန်းချံတွေကောအကုန်ဟောတာဇလန်းဆရာတော်တရားပွဲကြီးဥတီခဲ့တာမပြီးတော့စလုတ်ပေးခဲ့တာလူရောက်20ရှိတယ်နာ30ရှိတယ်နာဆိုအခုလူတွေကတရားနာရမယ်လို့တိကုံကြတယ်တိကုံပြီးဆရာတော်တဲ့တနေ့ကိုနှစ်ကြိမ်တော့ကြွပါဆိုဝါဆိုအခါနဲ့အခုနယူကြီးကပြိမှန်အခါဆိုကျွန်တော်ဆရာတော်ကြွပေးရကြွတဲ့အခါမှာလဲသူတို့ကဆွမ်းကတ်ခြင်းတဲ့ပုဂ္ဂိုလ်တချို့များမင်္ဂလာမဆောင်သေးဘူးအိမ်တော်ကြကျင်တာကျွန်တော်ဆရာတော်ကိုစောင့်နေတာဆွမ်းကတ်ခြင်းလို့ကျွန်တော်ဆရာတော်ကြွမှာတပည့်တော်မင်္ဂလာဆွမ်းကတ်မယ်ဖရာဟာငါကမလာသေးဘူးနေလို့ယူထားကြနောက်မှပြန်ကတ်ဆိုမရသေးဘူးမယူသေးဘူးဗျာလဲရှင်ဖရာစောင့်ဦးမယ်ဒီလိုကိုစောင့်တာပရိသတ်ကြီးအဲ့တော့ဘာဖြစ်လို့ဆိုတော့အန္တရာယ်ကင်းနေရောပရိယုချင်တာရောဆွမ်းလူချင်တာရောတို့အလုတ်ပိတ်တဲ့ရက်ကလေးတွေမှာဆွမ်းကျွေးပွဲတွေကဘလောက်တောင်များလို့တနည်းကို18ပွဲကြွားရတယ်ဒီဘုန်းကြီး18ခါဖုံးပြီးလို့နိုင်မှာမလား
အရှင်ကပိတ်ပိတ်ရင်အခုတော့တော်တော်ဝါအလာတာအဲ့ဒါဒီလဲပါလာမသူစလုံးစားနေစားပြီးဝါလာတာဗိတ္တကြီးစောက်ခွန်းနဲ့ပွဲဆိုတာညပွဲတွေရောနေ့ပွဲတွေရောပြိတ်ပွဲတွေရောဂျားပွဲတွေရောသုံးမရရင်အချိုးရေကပ်ပြီးတော့တရားနာတဲ့ပွဲတွေရောကြာတော့ဒီလဲကြောင်းနေမခံနိုင်ဘူးပြိတ္တကြီးမနေ့ကလေးနာရီဆိုတပွဲ၄နာရီပွဲဆိုတပွဲ၅နာရီတပွဲအား၆နာရီအဲ့လိုသွားနတ်စတော့မျက်လုံးတွေလဲကျိတ်ဆက်ပြီးပြိတ္တကြီးလိုက်ခေါ်ရတာပါပဲကုသိုလ်တော့တော်တော်ရတယ်လူတော့မချောင်ဘူးပင်ပန်းနေအဲ့လိုဗိဒ္ဓရေသူတို့တွေကိုသွားပြီးတော့တရားဓမ္မတွေဥစဉ်ကသွားသွားပြီးတော့ဟောပြီးတဲ့အခါမှာတချို့ဆုံးကျွေးပွဲလေးတွေမှာဘာဖြစ်တော့ဆိုတော့ဖုံးနဲ့လှမ်းပြောတာဆန္ဒနာကြီးမတည်းရောက်ကြခဲ့မယ်ပြင်ထားဆုံးမမြန်ဖုံးပေးပြီးမှဆုံးကျွေးပြီးတော့မှတရားနာမယ်ဆိုလုပ်ထားတဲ့ပွဲတွေအခုနှစ်ပွဲသုံးပွဲလောက်လွဲချော်တာတွေဖြစ်ခဲ့ဘူးလေဖြစ်ကြတော့သူတို့ကစောင့်နေဆန္ဒနာကြီးမတည်းရောက်လာမယ်ပေါ့လေဒီကလည်းရှေ့ရပွဲတွေဟောရှေ့ရပွဲတွေပြီးကြနဲ့ဒီကလည်းမြန်မြန်ကြွတာခီးရတော့ဝေးတယ်တနေ့တော့ခါမှာဟုတ်မယ်ဘန်ကောက်ထဲဟူကမဟာချန်ကြီးစံမှုဇဂုံမျိုးကနေဘန်ကောက်ထဲဟူကလွဲပြီးပါသွားတာတက္ကစီမောင်းတဲ့ဒရိုက်ဘာကနားကြားလွဲပြီးပါသွားတာပါသွားပြီးဟာမှားနေပြီမှားနေပြီဒီကလည်းပြောရတာမဟုတ်ဘူးဒီကတစ်လုံးပဲသိတာပိုင်းသွားတာပဲသိတယ်ဒါမှမသိဘူးနော်ဒီပိုင်းဟိုပိုင်းဒီဘက်ပိုင်းအဲ့လိုလောရတာဒါမှသိတာမဟုတ်ဘူးပရိသတ်ကြီးအဲ့ဒါနဲ့ဒီကလမ်းနေမှတ်ထားတာလွဲနေပြီဟိတ်ကောင်းနေလွဲနေပြီနောက်ကကျောင်းသားတွေပြောတော့မှကာသမားကလွဲပြီးမောင်းနေတာတဲ့ဆိုပြီးအပြန်လှည့်ပြန်လှည့်တော့ဗိဒ္ဓရဲ့အချိန်ကတော်တော်ကြာသွားတော့12နာရီနဲ့5မိနစ်မှအဲ့ဆုံးကျွေးအိမ်ရောက်သွားတယ်ရောက်သွားတော့ဆုံးကျွေးတဲ့ဒကမတွေတခါကြီးကမျက်ရည်လေးတွေဥလိတယ်သူတို့မျက်နှာတွေမကောင်းဘူးမျက်နှာတွေပြန်ငုံမဲ့ငုံမဲ့ဖြစ်ဒီကလည်း12နာရီကျော်တော့စားတော့စားချင်နေတာပေါ့ဗိဒ္ဓရဲ့12နာရီကျော်တော့ဒီကလည်းအင်းငါအသက်ခံရကောင်းမလားမကတ်နဲ့ပြောကောင်းမလားသူတို့ကလည်းမျက်ရည်လေးကြာချင်နေတော့ကဲဒကမတို့တခါတို့12နာရီတော့ကျော်သွားပြီကတ်လို့တော့မရတော့ဘူးအေးလေးပဲကတ်တော့ကျုပ်တရားများဟောပြပါမယ်ဗျာစိတ်ချမ်းသာပါဆိုပြီးအဲ့မှာတရားကိုတဏှာကြီးခွဲလောက်တွူးပြီးခါပြန်ဟောပြီးတော့မှဟာသူတို့ကတရားနာတော့မှကစိတ်လေးတွေကပြန်ပြီးကြည်လာတယ်မျက်နှာလေးရတယ်ရှင်လာတယ်အဲ့ဒါနှစ်ခါသုံးခါလောက်ကြုံဘူးတယ်ပရိသတ်ကြီးကြုံဘူးတော့ဩဆက်နာကြီးကြုံမှဆိုရင်မကောင်းပါလားအဲ့တော့ဆုံးကျွေးပွဲတွေကိုဆက်နာကြီးတော့ငါနောက်ဆုံးထားပြီးတော့เนาะအချိန်မီအောင်ကြွပြီးမှဖြစ်မယ်ဆိုပရိသတ်ကြီးဒီလိုလေးတွေလည်းပြန်ဆင်ရတယ်မလွယ်ဘူးပရိသတ်ကြီးအဲ့တော့ဆုံးဟာပြန်စားအခုလည်းပဲတိဋ္ဌမကြီးရ12နာရီကြော်ပြီဆိုတော့ယဟန်တန်ဃာတော်ရှင်သူမြတ်ကြီးသူလှုပ်လို့ဖြစ်သေးရလားမဖြစ်တော့သူကပြောတယ်တပည့်တို့တဲ့တန်ဃာတော်ရှင်သူမြတ်ကြီးငါလှုပ်လို့တော့မဖြစ်တော့အဲ့တော့ငါရဲ့စာဦးစာပြပွဲတော်ဥက္ကုငါအလူကံပုဂ္ဂိုလ်တစ်ကြိတ်6ယောက်တရားရောက်တော့လှူမှဖြစ်မယ်ဘသူလှူရမလဲပြောကြစမ်းဆိုတော့မိစ္ဆာဒိဋ္ဌိအယူရှိတယ်တပည့်တယောက်ကအမကြီးတဲ့ဟိုမှာကျွန်တော်တို့ကိုးကွယ်တဲ့ပရပိုက်တယောက်ရှိတယ်အဲ့ပရပိုက်ကြီးသွားလှူရင်မကောင်းဘူးလားဟာကောင်းပါလေအလူကံပုဂ္ဂိုလ်၁၆ယောက်ထဲမှာပရပိုက်လည်းမပါဘူးလားပါတယ်ပရိသတ်ကြီးခွေးကောင်တော့ပါတယ်အကောင်းပါလေအားဆိုမင်းတို့သွားလူကြတော့တိတ်တမကြီးကစာဦးစာပြလူခိုင်းတယ်လို့ပြောသွားလူခိုင်းပြီသူကလည်းအဲ့ဒီမဲ့သူ့ရဲ့ဘွားတော်အုပ်ကြီးသူသုံးတာပေါ့ပရိသတ်အဲ့တော့တပည့်တွေကဘွားတော်အုပ်ကြီးမှာပြီးတော့သူတို့ကိုးကွယ်တဲ့ပရပိုက်ကျောင်းကိုသွားပရပိုက်ကဘာလုပ်နေလို့ဆိုသူ့ကျောင်းတစ်ဘေးလေးမှာရေကန်ကြီးရှိရေကန်ကြီးထဲကိုဒူးလောက်ရှိတဲ့ရေလောက်ကိုပရိသတ်ကြီးဆင်းပြီးသူငားမရနေတယ်ပရပိုက်ပါလို့ငားများတာနည်းနဲ့ပြိတ္တိပရပိုက်ကြီးကငားများသိဝါဒနာပါတာဂျလန်းစီရတော့မဟိလာသာစီမှာကြောင်းထိုင်တာအဲ့ငားများတဲ့ပရပိုက်ကြီးနဲ့ပန်းဝါတာဒါသူကအများနဲ့ငားများမှဒါတွေပါးထားမှသူကနည်းနည်းဟိုတိတ်ခါရှိတာတဲ့နော်တမာတိတည်တာတဲ့အဲ့သူကငားများကြတယ်အဲ့တော့ငားများနေတဲ့ပရပိုက်ကပြိတ္တိလူတန်ကြားတော့ဟာဒကာတွေတော့ဒကာမကြီးလားမသိဘူးငါကြောင်းတော့လာပြီဆိုပြီးအဲ့မယ်လှမ်းကြည့်ရတော့လူရိပ်လူရောင်မြင်တာနဲ့ဘာလို့ဆိုငားများတန်ကိုကြီးရဲကိုထိုးရှုံ့ပွက်ထဲထိုးလိုက်ရှုံ့ပွက်ထဲထိုးပြီးငါးသားကြီးကပေါ်လာကြရောထိတ်ကတော့ရှုံ့ထဲဝင်သွားတာဒီဘက်ကပေါ်လာတော့ပေါ်လာတယ်ငါးသားကြီးကိုတခါချောင်းနဲ့ပြန်ညှစ်လိုက်ငါးသားကြီးကအောက်ရှုံ့ထဲဝင်သွားမမြင်ရတော့အဲ့ဒီလိုပဲဒါကြီးလူတွေလာတယ်ဆိုတော့သူငါးမရနေတဲ့မကောင်းမှုလေးကိုလူမြင်မှာဆိုလို့ငါးသားကြီးမဖွက်လိုက်ဘူးလားငါးသားကြီးကိုရှုံ့ထဲထိုးပြီးတော့ဖွက်လိုက်တယ်ပေါ်လာတော့တခါချောင်းနဲ့ပြန်ညှစ်ပြီးဖွက်လိုက်ပြီးသူဘာမှမလုပ်သလိုကြီးထဲမှာကမ္မထန်ရှုနေတယ်လို့မတက်ရက်နေလိုက်အဲ့ဒါကိုဟိုအမတ်ကြီးရဲ့တပည့်တွေကလည်းမြင်မိအောင်မြင်သွားသေးတယ်ပရိသတ်မြင်မသွားဘူးလားမြင်သွားတော့ခလန်းလန်းကနေကြည့်ပြီးတော့ပရပိုင်းတဲ့ငါတို့မလာခင်ကငားမြားနေတာအခုငါတို့မြင်မှာငားမြားတံကိုရေထဲထိုးပြီးဖွက်လိုက်တယ်ဒီပရပိုင်းအကျင့်သီလမကောင်းဘူးအကုသို့ဒူးဆိုင်ကြီးလှုပ်နေတယ်တော်ပြီငါတို့အမတ်ကြီးရဲ့စာအုပ်စာကနဲ့မတန်ဘူးပြန်ယူသွားမယ်ဆိုတာပြန်သွားပြန်ရဲ့ပြန်သွားတော့ဟိုရောက်တော့အမကြီးကမေးတာမင်းတို့လူခဲ့လားမလူခဲ့ဘူးတဲ့။ဘာဖြစ်လို့တို့ပရမိတ်သီလမရှိဘူးတဲ့ငားများနေတယ်။အဲသူတို့အမကြီးပြန်ပြောပြတာ
အဲ့တော့မကြီးကမေးတယ်မင်းတို့ပရဘိုက်အနာကိုရောက်သွားတော့ तू ငါဆက်များနေသေးသလားဘာလုပ်တယ်လဲပြောစမ်းဆိုတော့တပည့်တွေကလည်းသူတို့မြင်တဲ့မြင်ကွင်းလေးပြန်ပြောပြတယ်မမကြီးတဲ့ကျွန်တော်တို့တွေပရဘိုက်အနာကိုရောက်သွားတဲ့အခါမှာတော့ तू ကငါများတန်ကိုရှုပ်ွက်တယ်ထိုးပြီးချောင်းနဲ့နှက်လိုက်တယ်ဟာဒါဆိုရင်မင်းတို့မြန်မြန်သွားပြန်လူကြအမကြီးကပြန်ပြီးတော့ပရိသတ်ကြီးလူခိုင်းတယ်ပြန်ပြီးတော့ဘာလုပ်ခိုင်းတယ်လူကိုင်းနဲ့မင်းတို့တွေသွားပြန်လူကြားဆိုတော့သူတစ်ဖက်ကြီးကမေးတယ်အမတ်ကြီးကြီးတဲ့ငါများနေတဲ့ပုဂ္ဂိုလ်ဘာလို့ပြန်လူရမှာလဲငါများပြီများ냐တော့လဲကွာတဲ့တပည့်တို့တဲ့အဲ့ဒီပရပိုက်မှာတဲ့မကောင်းမှုလုပ်ပင်လုံ냐တော့လဲသူ့လုပ်တဲ့မကောင်းမှုလေးကိုမင်းတို့အနှံ့ကြတော့လူမြင်မှာစိုးတဲ့ရှက်တဲ့ကြောက်တဲ့ဟိရိဥတ္တပတရားလေးတော့ရှိတယ်ဘာလေးတော့ရှိတုံးပြိတ္တမကောင်းမှုကိုရှက်တတ်တယ်ကြောက်တတ်တယ်ဟိရိဥတ္တပလေးတော့ပရမိတ်နှလုံးသားမှာမရှိဘူးလားဒါကြောင့်မင်းတို့မြင်မှာဆိုလို့သူ့ရဲ့ငါးမြတ်တန်လေးရှုပ်ွက်တယ်နှစ်လိုက်တာပေါ့တဲ့အဲ့ဒီလိုမကောင်းမှုကိုလုပ်ပင်လုံ냐တော့လည်းပဲရှက်တတ်တယ်ကြောက်တတ်တယ်ဟိရိဥတ္တပတရားလေးသိပင်လင်အဲ့ဒါသူ့တော်ကောင်းနှလုံးသားပါပဲဘာနှလုံးသားလဲရှက်တတ်ကြောက်တတ်ရင်နိဗ္ဗာန်မရနိုင်ဘူးလားမရှက်မကြောက်ရင်ဟာနိဗ္ဗာန်နဲ့ဝိမာဒါကြောင့်မို့လို့အဲ့ဒီပရပိုက်လေးပဲငါရဲ့စာဦးစာကနဲ့တန်တယ်ကွာတဲ့မင်းတို့သွားလှူလိုက်ကြပရပိုက်စွမ်းအုပ်တော်ရမသွားဘူးလားအဲ့ဒီတော့ပရိသတ်ကြီးဆိုလိုချင်တာလေးကလာပြီးဒီတိတ်တအမတ်ကြီးဒီသူဘာအကြည့်နဲ့ကြည့်တတ်တော့သူတော်ကောင်အကြည့်နဲ့မကြည့်တတ်ဘူးလားဟာဟိုဘကဘာသာကြားပဲမိစ္ဆာဒိဋ္ဌိပဲပရပိုက်ပဲတက်ကရုံးပဲမလှူဘူးလို့ရှိလားပရပိုက်ပြင်ပြင်ရတော့လေသူ့ရဲ့ကောင်းတဲ့အကွက်ကလေးကိုမြင်အောင်မကြည့်ဘူးလားအေးငါများပင်ငါများ냐တော့လေသူ့မှာလူဒီမြင်မှာဆိုးလို့ဆက်တတ်တဲ့ကြောက်တတ်တဲ့စိတ်ကလေးတော်ရှိတယ်အဲ့ဒါကပဲသူ့တော်ကောင်းနှလုံးသားဖြစ်တယ်ဒါကြောင့်သွားလူလို့ပြိတ္တကြီးအလူလည်းမခိုင်းလိုက်ဘူးလားအဲ့တော့တို့ဘသူကိုပဲကြည့်ကြည့်ကောင်းတဲ့အကွက်ကလေးတွေမြင်အောင်ကြည့်ရင်ဘာကြည့်လဲသူ့တော်ကောင်းအကြည့်ကို့မှာကုသိုလ်လည်းဖြစ်မသွားဘူးလားအစောတုန်းကဒိဋ္ဌမကြီးဟောကုသိုလ်လည်းရမသွားဘူးလားဒါကြောင့်ဒုပိဋ္တတိနိဗ္ဗာန်လိုချင်ရင်သူတော်ကောင်းအကြည့်လေးတွေမြင်အောင်ကြည့်ကြပါအဲ့ဒါအကောင်းမြင်ဝါဒဘာဝါဒလဲအကောင်းမြင်ဝါဒမရှိဘူးဆိုရင်ဒိဋ္ဌမကြီးအစောတုန်းကကုသိုလ်ရပါမလားသူ့မှာအကောင်းမြင်ဝါဒရှိလားမရှိဘူးလားဒါကြောင့်အကောင်းမြင်ရင်အမြင်ကောင်းဓမ္မသူတော်ကောင်းအမြင်ကောင်းမှစိတ်ပြူစင်ဓမ္မသူတော်စင်စိတ်ဖြူစင်မှချမ်းသာရဘုဒုက္ခကလွတ်မယ်ပါအစိုးမြင်လင်အမြင်ဆိုးဒုက္ခအဖြစ်ဆိုးအမြင်ဆိုးတော့စိတ်ယုတ်ဝင်အကောင်းလုံးဝမမြင်စိတ်ယုတ်ဝင်တော့အပေဘဝမုတ်ချနစ်မြီပါလိုက်ဆိုလိုက်ကြမလားဆိုလိုက်ကြအကောင်းမြင်လင်အမြင်ကောင်းธรรมะตุรောกธรรมะตุรောกอเมียก้องดอเมียก้องดอสิทธิ์จุสินสิทธิ์จุสินธรรมะตุรောสินธรรมะตุรောสินอเมียก้องมาสิทธิ์จุสินสิทธิ์จุสินธรรมะตุรောสินธรรมะตุรောสินสิทธิ์จุสินมาสิทธิ์จุสินมาชันตายาชันตายาโกทุกข์ก็ลွတ်เมปาโกทุกข์ก็ลွတ်เมปาอก้องเมียนดออเมียนี่ไม่ก้องมุล่ะအဲ့တော့တို့တွေကနိဗ္ဗာန်သွားမယ့်ပုဂ္ဂိုလ်တွေဆိုတော့အကောင်းတာလေးကြီးရွေးပြီးမကြည့်သင့်ဘူးလားမကြည့်ပါဘူးအမြင်ကောင်းတော့ဒုစိတ်ကလေးတွေမဖြူစင်ဘူးလားမဖြူပါဘူးစိတ်ဖြူစင်ပြီဆိုတာနဲ့ပြိဿရည်သူတော်ကောင်းနှလုံးသားလေးတွေကိန်းပြီးတော့ချမ်းသာတုခကြီးလည်းမရနိုင်ဘူးလားချမ်းသာတုခတွေရပြီဆိုရင်နိဗ္ဗာန်နဲ့နီးမသွားဘူးလားမနီးပါဘူးခင်ဗျာလိုက်ဆိုပါအောင်အစိုးမြင်လင်အမြင်ဆိုးဒုက္ခအဖြစ်ဆိုးဒုက္ခအဖြစ်ဆိုးအမြင်ဆိုးတော့စိတ်ယုတ်ဝင်အကောင်းလုံးဝမမြင်စိတ်ယုတ်ဝင်တော့အဘယ်ဘဝမုတ်ချနစ်မြီပါအစိုးအစိုးမြင်တဲ့ဝါဒတွေတို့ရှင်နဲ့ရှိနေရင်ကောင်းပါမလားအစိုးမြင်တော့အမြင်တွေကလည်းသိုးသွားတာဂျလန်းဆရာတော်ကိုကြည့်လိုက်ပါအစိုးမြင်ဝါဒနဲ့ကြည့်ရင်ဂျလန်းဆရာတော်ကောင်းတာတစ်ခုမှမရှိဘူးရှိပါမလားကောင်းတဲ့ဘက်ကကြည့်ရင်လည်းဘာတွေရှိမလဲကောင်းတဲ့အကွက်ကလေးတပွက်တော့မရှိဘူးလားဆိုးတဲ့ဘက်ကကြည့်ရင်လည်းကြီးညိုခြင်းစရာလက်ကွဲမှာမရှိပါဘူးအဲ့တော့ပြိတ္တကြီးတို့ကဘယ်အမြင်မဲယူကြမလဲကောင်းမြင်ဝါဒပဲယူမယ်အဆိုးမြင်ဝါဒတော့မယူဘူးဘာကြောင့်လဲတို့ကသူ့တော်ကောင်းဖြစ်အောင်ကြိုးစားရမှာဘာဖြစ်အောင်ကြိုးစားရမှာလဲ
Nibbana Lujin Agao Mien Wada Thaya Me Agao Mien Chinyya Chiyya Me Chishin Piyo Wai No Tudo Agao Pichyao Ajin Loya Me Pachyao Yen Loya Me Nibbana Lujin Yen Tudo Agao Pichyao Yen Loya Me Tudo Agao Pichyma Tudo Agao Nalongta Sikthari Muhima Dhana Dila Penya Khanti Mitta Paramiri Lupchyma Tudo Agao Sikma Muhiyin Chipa Malabrita Ayo Brita Yi Agao Mien Wada Thare Sura Ara Ba Wada Le ตูดอกาวว่าดะเข้าใจป่ะเข้าใจป่ะเออตูดอกาวสุราเนี่ยแหละไม่ได้เต็มมูล่ะไม่ได้ตูดอกาวสุราเนี่ยก็อย่างอ่ะตูดอกาวตอๆมะตอๆกูบักกะบ้องไปได้ป่ะเนี่ยอะตูดอกาวเนี่ยอธิบดีตูดอมากูอ่ะก้องเหมือนส่วนเนาะตูดอกาวหมดกูอะจี้ซ้าสั่นดาบ้าสั่นน่ะแหละจี้ซ้าตูตะยาไปโลกูตะยาไปดาลิบ้ามาไม่ทุษันบุเฮ้ยล่ะตูทําไมจ้วยโลกูอ่ะงะมันตะบุเปลี่ยนได้ดาลิ ป้ามาไม่ทุษันบุเฮ้ยล่ะอะไรก็เราไปได้ยูตัวกองเขาบอกมาล่ะตู้เบิกก็ตัวโตมาโตโตกองกองมากองกองกูเบิกก็กองไปได้บ่าโตไปได้บ่าเดี๋ยวอะไรพวกกูกองลาอ๋อโตลาอ๋อจูบยิงไปได้บ่าอะไรมาตู้โตกองไอ้ยูตัวไปได้ไล่สู่ได้บ่าตู้โตกองตู้โตกองตู้มาโตเลยกูก็กองธรรมะตู้โตกอง ดังนั้นเราจะนั่งเสียเราเกลี้ยงเกลี้ยงหรือโหดเตียะเนาะจงรู้เนาะพ่อมาไปเนาะตุรกาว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 ต
ာဒုပိဒရဖို့ပဲလို့တော့တယ်ပြန်ဆိုမယ်သူတော်ကောင်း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 သူမတော်လဲကိုကကောင်းသူမတော်လဲကိုကကောင်းဓမ္မသူတော်ကောင်းဓမ္မသူတော်ကောင်းသူတော်ကောင်းလေးဖြစ်ခြင်းယင်စိတ်ထားလာဖို့ဖြင့်နေစဉ်ညစဉ်ခံတည်သောနေစဉ်ညစဉ်ခံတည်သောဓမ္မအမြတ်ဆုံးဓမ္မအမြတ်ဆုံးဆိုတတ်မလားဆိုကြည့်ပါဦးသူတော်သူတော်ကောင်းသူတော်ကောင်နေ့စဉ်ညစဉ်ဘာလို့ရမှာလဲသီခာစိတ်တွေမွေဟုတ်ရဲ့လားနေ့စဉ်ညစဉ်သီခာစိတ်တွေမွေမှသူတော်ကောင်းဖြစ်မှာသီခံစိတ်ဒီမမွေးရင်တော့သူတော်ကောင်းဖြစ်ပါမလားဖြစ်ပါပါဘုရားလောကမှာမြတ်စွာဘုရားကသူတော်ကောင်းတဲ့သူယုတ်မှာနှမျိုးဟောမထားဘူးလားဟုတ်ပါပါဘုရားဘယ်ထဲမှာဟောထားလဲမင်္ဂလာတုတ်ထဲမှာဘယ်ထဲမှာလဲဖြစ်ပါပါဘုရားအေဝနာသာဘာလနံပါဏိဒါနိသသေဝနာသူတော်ကောင်းကိုမိဝဲစည်းကြရမယ်သူယုတ်မှာကိုတော့ရှောင်ကျင်ရသူယုတ်မှာကိုဘာလို့ရမလဲသူတော်ကောင်းကိုမိဝဲစည်းကြရမယ်လို့ဘုရား38ပြာမင်္ဂလာထဲမှာဟောမထားဘူးလားရှိရှိတုန်းကရွာတရွာမှာကျောင်းတကာကြီးတယောက်ရှိကျောင်းတကာကြီးဆိုတော့နေ့စဉ်ကျောင်းသွားဘုရားသွားဝေယဝိဇ္ဇာတွေလို့သူတို့ကောင်းကြီးပေါ့လေကျောင်းတကာကြီးတယောက်ရှိကျောင်းတကာကြီးသမီးလေးရလည်းပဲခတ်ဆိုးဆိုးပေပေကောင်တကောင်ကိုကြိုက်နော်လောကမှာဒါမျိုးတွေမဖြစ်တတ်ဘူးလားကျောင်းတကာကြီးသမီးရခတ်ဆိုးဆိုးပေပေကောင်မူးရက်တွေပါတွေတောက်ခဲတွေပါတွေရိုက်ဆိုးပေတည်နေတဲ့ကောင်သွားကြိုက်ပြီးယူလာเจ้าတကာကြီးတမက်ဆိုးဆိုးတယောက်ရမသွားဘူးလားတမက်ကအိမ်ရောက်ဘာလို့မှလက်ကြောတင်းအောင်မလုပ်ဘူးအမြဲတမ်းကြက်ထဲရွာထဲသွားတယ်ဖယ်ဒီရိုက်လိုက်ရက်ဒီတောက်လိုက်ချက်ဒီတိုင်းလိုက်မူလာအိမ်မှာအော်ဟစ်ဆိုတော့เจ้าတကာကြီးနားမခံပါဘူးနားခံတာရဲ့လားခက်ပြီတဲ့ငါကเจ้าတကာငါတမက်ကလူဆိုးလူမိုက်ဖြစ်နေတယ်ဒုက္ခပါပဲငါသမီးနဲ့ရထားတော့လေဘယ်လိုလုပ်မှမသိဘူးပေါ့လေသီးခံသီးခံပြီးနေရင်နေနောက်ကြာတော့သီးမခံနိုင်တော့တင်ကြနေတော့ဘာလို့လဲဆိုတော့သူ့တမက်ကိုခေါ်ပြောတယ်ငါတမက်လာစမ်းกว่าမင်းကအများကြီးအရတောက်ခဲရိုက်ကြက်တိုက်မကောင်းတာကြီးအကုန်လုံးအိမ်မှာစူညာပူညာအကုန်လုံးအဲ့ဒီတော့ငါကကျောင်းကံဘုရားမှာနေတဲ့ပုဂ္ဂိုလ်ငါကအီးချင်းကျင်တဲ့ပုဂ္ဂိုလ်ဆိုတော့กว่าဘုရားတရားနဲ့ပြောရရင်တော့ဟုတ်လားအသေဝနာသဘာလန္နံပန္ဓိတာနိသသေဝနာဆိုတဲ့မင်္ဂလာတရားရှိတယ်မြတ်စွာဘုရားကသူတော်ကောင်းပဲစီကရရမယ်မိဝဲရမယ်လို့ဟောထားတယ်กว่าအခုတော့ငါမှာ
tu yang mah lumai ku mewah sih kan ni ada tu, pide. Dah jauh ngah ini mah mengeladian ni menyibu, ayam maya lumai pide ada jauh mengah ingah sen mian cahai. Pada ini mewah balu do. Jauh negara iya tu roka, tempat ga tu yang mah lumai pide balu lai do. Mian cahai do tempat ga biar de, pide kena ni bau. Jono leh dekhan ada biar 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 si, biar mian biar mah leh biar. Jono leh mian suap biar dia ni dekhu ada biar biar mian, mian suap biar kali mengelar tu sama. Ada guna sa, balanan balik dah ni sa, dia nak lu khodari. Penyia si udah siaga ba, tujuh malu masih gana lu, penyia khodari. Jono kan, mai biar mainnya tu le, jono kan, apelu penyia si udah siaga ya maba. Aje lo apelu jono kau kau biar emu asen lu masih babu. Tambah kata orang melayulah berita ini. Aji lo, fikir lo dia, jangan malu dia tuan ni cahlo fikir dia lah. Macam dia ubah berita ini. Aji lo, tuan kau sudah kata, kau kau, macam kau, ti macam ya bula. Ti macam ya dia berita ini, tuan kau tiba ni dia ti macam bula. Tuan kau nak lontar ni dia ni dia tiang lontar. Tuan kau nak lontar sudah dia, mimi ya segili gua, mimi dia pusing ni yang, tanjeng ni yang, senjena ni yang, pusing sangat ya dia. Sincian ni mana tulu kang cipme, masincian yang berita ini tulu kang cipa mula. Tulu mana biar buat, tulu kang nalar nasi sudah berita ini, amnya dan tikan sendiri macam apa mula? Jangan yudi, jangan yudi cawu, jangan cipte setahu telai dole be, cule ya dagu sonda lah. Jangan yudi jadi lau cip, cule ya bawa be, apa yang ada? Sana guru bini, muih de, tu lelu ya de, sana guru dah. Sana guru bini ya berita ini, cawu itu ada dole be, muih nan dagu tu sonya lah. Cawu itu ada dole tu ye, nali ne be, terwadi gu, muih nadali di, bini ni bula. Pini dah berita ini, ada tu dua kaum nalar dah lupa be, apa yang lah? Lalu kah berita ini, tu dua kaum ya gongi sura le sidi, paya gongi le. Tu dua kaum gongi sura le, cakap bule tu, jayu le gu, pialai mesu, jayu ada piat dua le. Dah melu amian le dia, sama ni bula. Jayu iya, na bang bang kado le be, amian le dia, mabiat dulu be dia, tu dua kaum sura le bule ya, tu dua ni, ni webi do, sabja ni do le be. Mita takaliri mabiyaku. Paliri mabiyaku leh. Tayang tulah kau yang kau yi suda. Mita tak mabiyaku. Yangu mabay nini, manli mabay nini. Mita mita sikliri mishi gula. Ada apa kau yi leh. Tulah kau yang kau yi di. Naudaka de. Tepi tepi di yi de. Tuh pasang ni dahari ni. Kau leh ni de pokoko. Malay macam. Sikliri mabiyaku gula. Tapi ni tu, kau leh ni dia bawa gua, malam macam tu ye, ye kiri ni dia betul betul. Tu orang kau sura ni be, tu gua macam kau ni dia bawa gua doa malam be, kau ni ye kiri ni, kau ni ni lawan ni ni, mui mabih bula. Dah mah tu orang kau, kau lapar dah ye? Nada kah, sekarang macam ni gua lu, ni mui be ni u, mui show lagi doa ni, mui de show ye, mui de show be show ni doa ni be, malam macam macam, umai gay macam macam. Bidu ini macam macam tu ya jenang kali ni pihon bido, mui nan dari bimare, mabe ulah. Turu kau surale, turu kau asip guria, kuku belau be kaya kaya, belau be sesuni sesuni, turu garo berita ini pihon sendiri ni pihon bido, macam pihon mula. Eh, orang tengah ni TV saja sesi cime suri, turu kau sesi pihuhan dua ya lah. Menurut bahu, taman pihon sendiri berita ini pihon mula. Mesti bukan dah, dah jauh tu. Tuh orang sejari ni, mui bukan malay leh tu jauh. Tiga si dia ni ni mui biru. Tuh orang kau ini dia tu dia awal macam susah temu lah. Tuh orang ye enggak licik si. Tuh orang enggak pernah cek si. Macam, jadi awal macam di belakang lirun dia lalu ya. Tuh orang tu lah, tu dia bahaya kau jizu megu. Tiga lupa macam ni, tu dia bahaya makau jangan gu. Mereka ni mabio bu, mereka ni nama sosio popo ni biobale, ada gongi coba, tu orang gong ye gong enga coba, tu orang ye makan yang gong mereka ni, lama pekar, mereka ni no sosio popo ni negri biobale, tu orang gong tu apa dah ia cakap macam, hey, hari apa dah baca ni le, macam mana sih, macam yang sah ni dah, tidak tiri, tapi lo tu yang makan yang biobale mah. Nuga, kalau macam ni bu, bayar le, tu orang kau nak lunda, mui terlalu, macam la,
Agar ini masih dalam mata mereka ini, ini dua orang bahasa dah tembak ye, tiga, masih abu, sejauh bawa masih abu lah. Ada dua orang yang kau ingat. Nada kata, kau ye, macam macam, kau ye, Yesus mekuro, ama kuro, tu mian mami bela, piala le, mian lo, pipi sungguh nong piala dia. Tetapi kalau kau macam macam, sini balut tar, hong tar le, tu rumah di mana macam abu lah. Ada dua orang kau ye lah. Sekarang dua orang sih sudah kau ye kau Yesus mek, kau ye macam macam kau, kau ye ama kau, mae mae lo, macam piala lah. มันมีหรือไม่มาเรียนรู้เบี้ยวละมีมีอะไรยังก็ลงที่พิสูจน์รู้เบี้ยวได้อะไรนั่นเป็นนี่นั่นมาตรงเนี่ยตัวเราเข้าสู่ละตัวเราไม่ยังคงเจือสูงเข้าเจ้าหนึ่งบุมันมีเป็นเนี่ยเบี้ยวได้เดเบี้ยวเสียรู้ว่ารอบาลีเลือกดาวเนี่ยอาเบี้ยวมาเราเบี้ยวกัวเราพระอิจารีสังเวียนดาวเนี่ยมันมีเลยเบี้ยตัวเราเข้าเบี้ยวเลยมีมีอะไรยังรู้เรื่องไหมเลยที่เจ๊เจ๊เจ๊เปลี่ยนเปลี่ยนมาเบี้ยวบุล่ะ แต่นั่นแบบตัวเช่นนั่นก็เลยกู้เยี่ยงกองจ้องดีกว่าเนี่ยตัวเราเข้าสู่ละกู้เยี่ยงกองจ้องดีกว่ามันมีเป็นเนี่ยมันเบี้ยวบุไม่ลายเนาะเสียวๆปอบๆเนี่ยเบี้ยวเลยอะไรมาตัวเราเข้าอะไรเป็นเรื่องลิจเนี่ยละได้เป็นอะไรอะไรเป็นเรื่องลิจเนี่ยยี่ยนตัวเราเข้าเสียบ้าไหมอะไรเป็นเรื่องลิจเนี่ยกู้กู้ยี่ยนเนาะแบบเช่นไรตัวเราเข้าไม่เสียบุไม่กังวลเราเข้าไม่โดดเราไม่ชิ มาแล้วไปนะตัวกองกูยังอาลีบับยังก็ยังไม่นับได้ตัวเดียวมันกองจังกูมันมีเป็นเนี่ยมันเบี้ยวบุไม่ลาเกี่ยงชอบบี้ชอบเบี้ยวเลยนั่นมันเนี่ยกูยังมันกองจังกูยังมากูรอมันมีเป็นเนี่ยเบี้ยวเลยไม่ลาเกี่ยงเจเจเปลี่ยนเปลี่ยนที่พี่ส่งส่งเบี้ยวไล่เดียนั่นมันตัวเดียวมันกองจังกูรอ มันมีเป็นเนี่ยเบี้ยวไรเดี๋ยวไม่เห็นเนาะที่พี่ส่งส่งเนาะเบี้ยวเลยนั่นแปลว่ากูเย่กองจ้องดีกูมันมีเป็นเนี่ยมันเบี้ยวบุไม่ลาเกี่ยงเสียวเสียวบ่บ่เว่เบี้ยวเลยงานเราที่พี่ทำเขาที่บ่าวบ่พี่เดินยาพี่เดินเนาะไม่ได้เสียวบ่มันเบี้ยวบุละอะไรข้าเราว่านี่ว่าได้นี่ชาบีเบี้ยวได้อาจารย์มาตัวเราเข้ามาเว่ถ้าส่วนยิ่ง ตัวเราเขาเนี่ยเองการีเนี่ยทุกใบได้ยี่ปีมาตัวบุละในบ้านลูจีอะไรเองการีพี่ยามะอะไรเองการีเนี่ยมันมาพี่บุษย์ในบ้านหายาบุรวยบ้างมาละนั่นถ้าว่าในบ้านยาจีเนี่ยบุกุลีตัวเราเขาไม่พี่เพนเนี่ยในบ้านไม่ยาบุตัวยงมาพี่เนี่ยในบ้านยาบ้างมาละไม่ยาบุใบได้ถ้าเจ้าในบ้านลูจีเนี่ยตัวเราเขาจีจียามะป้าจีเนี่ยจียามะสุราใบได้ยี่ก็ช้ามหัศบาบุ ไปได้ตัวเดียวไม่เย่กองเวกลีดีกูชาจีจ้าตัวเราเก่าจีจันนั่นมาติตัวเราเก่าจีสุราบาลีเลยตัวเราเก่าเย่กองเวกลีดีกูชาจีจ้าตัวเราเก่าจีนั่นมันเด็ดเด็ดบางเวก้าสิ่งเนี่ยจีจ้าตัวเราเก่าจีนั่นมันเนี่ยกับอะไรแต่การกระดูดบางเวก้าสิ่งเนี่ยมันจีบุล่ะเฮ้ยเชื่อมาจีบีดี อาตุบาปูเรคามาลีมันจีบีบูละโอ้ตุโรตีตุโรงานเลยตียามาบาเมตุโรเซลีเดมันจีบูละอะไรบาจีเลยตังเวก้าจีเข้าใจละนาวเดกาเลยปราหิจานเนตุโรมาอจูโกจีเดจียาเลยตุโรกาวจีนามาตงาปราหิจาจีนามาตงาบาเลยตุโรกาวจีดีมาแค่นอนามาเดกา ตัวว่าเก่าเนี่ยกว่ากลีดีกูจีเรจีนั่นมันเนี่ยก็ตังเวก้าจีนั่นแปลว่าปราหิจ้าจีนั่นแปลเลยเนี่ยเน้นนาคันสุนุตเตจีนั่นแปลเลียบาเลยนั่นแปลว่าเนี่ยเบี้ยมสูจีนั่นแปลว่าบาจีเลยอารมณ์เป็นแบบอะไรอะไรบาจีเลย ที่ดีชาชามาบ้าสาวเทมามาป่าวาวูน้องที่ดีชาชาไทยอะไรอย่างเดียวไม่รู้ตัวเราเก่าจีสุราตัวเราบ้าเก่าหนาลีดูเบจีเดจีตังเวกาเนจีเดจีปราหิจานเนจีเดจีอันนี้นาคันสุนลุลูเรสิเนจีเดจียามาสูจีไม่มีมั้งล่ะไม่มีที่ชาลากูจูตัวไอ้เจ้ามาที่ชาพยัญเจ้า อายุเราเช็คบันเนี่ยเฉลี่ยสรุปว่าที่ได้มาจี้ก้าวเนี่ยกว่าลีเนี่ยจี้จะเสียบีดว่านั่นมันนี่ม
တန်ဝေကားနဲ့ကြည့်တဲ့အကြည့်ကိုပြောမယ်နံပါတ်2ပါလေလက်တန်ဝေကားနဲ့တို့တွေမကြည့်တင်ဘူးလားတို့သိတို့တေယထမင်းသားဖရာအလောင်းလေးမွေးမွေးခြင်းဖရာဖြစ်ရလားလေးရတင်ခြင်းနဲ့ကမ္ဘာတသိန်းကြာကာလကြည့်ထားတာလေသူဒီဘုရားဖရာဖြစ်ရမှာလေသူဖရာဖြစ်မဲ့ပုံကဖြစ်ပါလားဘာကြောင့်လဲတန်ဝေကားစိတ်သူ့ရင်ထဲမရောက်သေးဘူးသူ့နှလုံးသားထဲတန်ဝေကားအကြည့်တွေနဲ့သူမကြည့်တတ်သေးဘူးလောကကြီးကိုလည်းတန်ဝေကကြည့်နေမကြည့်ရသေးဘူးသူနှလုံးသားထဲမှာလည်းတန်ဝေကစိတ်တွေကမရောက်သေးတော့29နှစ်တောင်သူဖျားဖြစ်သေးရဲ့လားဖြစ်ပါဗျာ။ကြောင်နေမှာအိမ်တော်ကြီးကြရတတော်ရရနဲ့အသားလေးတယောက်ရ29နှစ်ရောက်တော့မှပြိဿကြီးဥယင်ထွက်တာဥယင်ထွက်တဲ့အခါမှာပြိဿကြီးပထမဆုံးချိန်ဗာမြင်သွားတယ်သူကိုမြင်သွားတယ်ဒုတိယချိန်သူနာတတိယချိန်သုတ္တချိန်ယဟန်အဲ့လိုသူ့အိုးကိုစတွေ့လိုက်တော့မှသူ့နှလုံးသားထဲမှာအဲ့သူ့တော်ကောင်စိတ်ကလေးတွေဝင်သူ့အိုးကိုမြင်လိုက်တဲ့မြင်ကွင်းအကြည့်ကလေးရအဲ့ဒါပိဋကကြီးသူ့တော်ကောင်တန်ဝေကအကြည့်ကလေးတွေဖြစ်လာသူ့အိုးကိုမြင်လိုက်တော့သူစဉ်းစားတယ်သူ့အိုးသလိုငါလည်းပဲတစ်ချိန်ကြာရင်အိုရမှာသူ့အိုးကိုတွေ့ငါမမွေးငါလည်းသူ့လိုအိုရမည်ဟာသူ့အိုးကိုတွေ့တော့ငါစိတ်တွေမွေးလျော်တော့ပါဘူးမပျော်တော့ပါဘူးတဲ့ဘာကြောင့်လဲသူ့လိုပဲငါအိုရမှာအဲ့ဒီတော့အိုမဲ့အတူတူငါစီးရင်ဥစ္စာတွေခံစားနေရင်လည်းဘာလို့တော့မှလဲနာမဲ့အတူတူစီးရင်ဥစ္စာတွေခံစားနေရင်လည်းဘာလို့တော့မှလဲသိမဲ့အတူတူစီးရင်ဥစ္စာတွေငါခံစားနေရင်ဘာလို့တော့မှလဲစိတ်ကမပျော်တော့ဘူးအဲ့ဒါတန်ဝေကားစိတ်ဖြစ်သွားတာပိဋကကြီးဘာစိတ်ဖြစ်ဘာအကြည့်နဲ့ကြည့်လို့လဲတန်ဝေကားကြည့်နဲ့ကြည့်လို့တန်ဝေကားစိတ်ကလေးဖြစ်မသွားဘူးလားအဲ့တော့ဒုတိယနာပိဋကတွေလည်းတုတ်တန်ရောက်တိုင်းရောက်တိုင်းတန်ဝေကားအကြည့်လေးနဲ့မကြည့်တင်ဘူးလားတန်ဝေကအကြည့်လေးနဲ့ကြည့်လိုက်ပြီဆိုတာနဲ့ငါဒီအဲ့ဒါနိဗ္ဗာန်လမ်းပေါ်မှာနိဗ္ဗာန်သွားတဲ့လမ်းကြောင်းပေါ်မှာငါဥတီနေပြီငါတင်နေပြီလမ်းဘေးမှာကြာနေတာမဟုတ်ဘူးလို့ကိုယ့်ကိုယ်ကိုမှတ်ရဟုတ်လားပရိသတ်ကြီးအဲ့တော့တိရဏမင်းသားဒီပရိသတ်ကြီးတန်ဝေကစိတ်ဖြစ်ပြီးတော့မှသူတောထွက်တာတောထွက်ပြီးတော့ဗရဏိချင်း၆နှစ်ကျင်တာအဲ့တော့သူ့ရဲ့အကြည့်ကလေးကမဲတောထွက်ဖြစ်အောင်စိတ်ဆော်လိုက်တာနဲ့လည်းမတူဘူးလားသူ့အိုးကိုမွေငါသူ့အိုးကိုတွေ့ငါမမွေငါလည်းသူ့လိုအိုရမည်သူနာကိုတွေ့ငါမမွေငါလည်းသူ့လိုနာရမည်သူသေးကိုတွေ့ငါမမွေငါလည်းသူ့လိုသေးရမည်လှပရုပ်ဆင်းတင့်တယ်ခြင်းကအိုခြင်းနောက်ဆုံးရှိကြသည်လှပရုပ်ဆင်းတင့်တယ်ခြင်းကနာခြင်းနောက်ဆုံးရှိကြသည်လှပရုပ်ဆင်းတင့်တယ်ခြင်းကသေခြင်းနောက်ဆုံးရှိကြသည်သူရင်ထဲမှာပြိတ္တရေတန်ဝေကစိတ်ကလေးတွေဖြစ်မသွားဘူးလားလိုက်နည်းနည်းလေးဆိုကြည့်လိုက်မယ်တို့ပိဿတွေနည်းလေးရသွားအောင်နော်လိုက်ဆိုကြည့်လိုက်ပါသူ့အိုးကိုတွေ့ငါမမွေးငါမမွေးငါလည်းသူ့လိုအိုရမည်ငါလည်းသူ့လိုအိုရမည်လှပရုပ်ဆင်းတင့်တယ်ခြင်းကအိုခြင်းနောက်ဆုံးရှိကြသည်သူနာကိုတွေ့ငါမမွေးငါလည်းသူ့လိုနာရမည်လှပရုပ်ဆင်းတင့်တယ်ခြင်းကနာခြင်းနောက်ဆုံးရှိကြသည်သူသေးကိုတွေ့ငါမမွေးငါလည်းသူ့လိုသိရမည်လှပရုပ်ဆင်းအသက်ရှင်ခြင်းကသိခြင်းနောက်ဆုံးရှိကြသည်အဲ့ဒါတုတ်တန်သွားရင်အဲ့ဒီလူလေးဆင်ကျင်လာနောက်တခါလွယ်လွယ်လေးရှိသေးတယ်ဂျလန်းဆရာတော်ဆက်ထားတာဟုတ်တဝဲနေကနေဟိုထမ်းပိန်နေကြည့်ပြီးတော့တဝဲကနေလောင်းလုံးဘက်ကိုကြွားတော့ထမ်းပိန်နေကြည့်ပြီးငါကဗျာတပုတ်တော်ဆက်မှရမယ်ကားပေါ်မှာကားပေါ်မှာတရားပွဲကြွားရင်းနဲ့အဲ့ဒါဆက်ထားတာပရိသတ်ကြီးဒါလေးလည်းကောင်းတယ်လိုက်ဆိုလိုက်သေအိုသူတွေ့ကားအိုသူတွေ့ကားတတိယငါလည်းသူ့လိုအိုရမည်မြန်မာလိုရှင်းရှင်းပဲ။အိုတဲ့သူတွေ့ရင်တတိယလိုက်။ဘာဖြစ်လိုက်ရမလဲ။တတိယလိုက်ဒကာကြီးအိုတွေ့တွေ့ဒကာမကြီးအိုတွေ့ရင်ဘာလုပ်ရမလဲ။တတိယလိုက်သပင်းဖြူတွေတွေ့ရင်လည်းတတိယလိုက်သပင်းဆိုးဖို့တော့မကြံနဲ့တတိယခိုင်းတာပန်ဝေကားစိတ်တွေဖြစ်ခိုင်းတာဟုတ်လား။သပင်းဖြူတွေမြင်ရင်တတိယလိုက်အော်သူဖြူသလိုငါလည်းသူ့လိုဖြူရမည်။အဲ့တော့ဖြူသူတွေ့ကတတိယအိုသူတွေ့ကတတိယအတူတူဖြစ်မနေဘူးလားဆိုလိုက်ရပြိဿကြီးအိုသူတွေ့ကတ
တတိယငါလည်းသူ့လိုဩရမည်တပင်ဖြူတွေးတဲ့ပုဂ္ဂိုလ်တွေကြရင်လည်းဖြူသူတွေးကတတိယငါလည်းသူ့လိုဖြူရမည်နာသူတွေးကတတိယငါလည်းသူ့လိုနာရမည်သေသူတွေးကတတိယငါလည်းသူ့လိုသေရမည်တွဲတွဲကလေးပဲတံဝေကစိတ်ဖြစ်မသွားဘူးလားအများကြီးဆိုကြမလို့ဘူးဟောရလားအာပရိသတ်ရေတုတ်တန်သွားတယ်သင်ချိုင်းမှာတရဏဂုံတွေမတင်ဘူးလားသေတဲ့ပုဂ္ဂိုလ်လေးမတွေ့ဘူးလားအဲ့တော့ဘာလို့ရမလဲဟောဇလန်းဆရာတော်မှာလိုက်တယ်သေသူတွေ့ကတတိယငါလည်းသူ့လိုသေရရှင်းရှင်းကလေးပဲလွယ်လဲမလွယ်ဘူးလားဩအတုပဘာဝနာပွားပြီးသားလည်းမဖြစ်ဘူးလားသဘင်ဖြူတွေတွေ့ရင်လည်းတတိယသဘင်အနီတွေတော့သွားမလုံးနဲ့အကောက်တွေလည်းသွားမလုံးနဲ့ဟုတ်ရဲ့လားဓာရီကလှချင်လုံးလုံးလုံးနေတာပဲဒါကြီးအဲ့တော့ပဲဒါကြီးအိုချင်းနာချင်းသေရင်ဆိုတဲ့ဘေးသုံးမိရတို့နောက်ကကတ်လိုက်မနေဘူးလားကတ်လိုက်တယ်လို့လည်းပြောလို့ရတယ်တို့ကအဲ့ဒီစီကိုဥတီသွားနေတယ်လို့လည်းပြောလို့မရဘူးလားအဲ့ဆိုလိုက်ဩနာတေယေဤသုံးဘေးမနေ့ငါထံလာခြင်းပြီဩနာတေယေဤသုံးဘေးရတို့ထံကိုလာမနေဘူးလားတို့ကလည်းတို့ထံကိုသွားမနေဘူးလားတတိမဝင်မစင်ခြင်းငါဘေးဒုက္ခရောက်ခြင်းမည်အဲ့လိုတာဝေကစိတ်တွေမဖြစ်ဘဲနဲ့တတိမဝင်ဘဲနဲ့မစင်ခြင်းဘူးဆိုရင်ဘာပဲဖြစ်ကိုယ်ပဲတုန်းကရောက်မယ်လိုက်ဆိုတတိဝင်လျက်ကုသိုလ်ဆက်ငါအတွက်နောင်ရည်အေးရမည်မမီအောင်ပြန်ချပေးမယ်နော်ဩသူတွေကတတိယငါလည်းသူ့လိုဩရမည်နာသူတွေကတတိယငါလည်းသူ့လိုနာရမည်သေသူတွေကတတိယငါလည်းသူ့လိုသေရမည်ကိုနာသေးရဲ့ဤသုံးဘေးမနေ့ငါထံလာခြင်းပြီတတိမဝင်မစင်ခြင်းငါဘင်းဒုက္ခရောက်ခြင်းမည်တတိဝင်လျက်ကုသိုလ်ဆက်ငါအတွက်နောင်ရည်အေးရမည်ကဲတတိတွေမဝင်သိမ့်ဘူးလားအခုလိုတန်ဝေကစိတ်နဲ့ကြည့်လိုက်တာဟာသူတော်ကောင်းအကြည့်လည်းဖြစ်တယ်ကုသိုလ်လည်းမရဘူးလားအဲ့လိုတတိဝင်ဆင်ခြင်းမယ်ဆိုရင်ကို့အတွက်ကုသိုလ်ရည်လည်းဖြစ်တန်ထာအတွက်လည်းကောင်းမယ်တတိမဝင်မဆင်ခြင်းတော့ကို့ပဲဒုက္ခရောက်လိမ့်မယ်မြတ်စွာဘုရားဒီတိုင်းမဟုတ်ဘူးလားဒါကြောင့်သူတော်ကောင်းအကြည့်ဆိုတာတန်ဝေကစိတ်နဲ့ကြည့်တာဟာသူတော်ကောင်းအကြည့်ပါနံပါတ်3ပရာဟိတာနဲ့ကြည့်တယ်အကြည့်နံပါတ်3ပါလေပရာဟိတာနဲ့ကြည့်တယ်ဆိုတာဘိသက်ရေတခြားမဟုတ်ပါဘူးသူတပားကြီးကောင်းစားကြပါစီ31ဘုံကျင်းနေရတဲ့တရားအားလုံးကောင်းကျိုးချမ်းသာတွေရကြပါစီချမ်းသာကြပါစီလို့ဘိသက်ရေအဲ့လိုစိတ်ဆန္ဒနဲ့ကြည့်တာကပရာဟိတာနဲ့ကြည့်တာဘာနဲ့ကြည့်တာလဲတို့ဘောရမဖရာအလောင်းအဲ့ဒီအကြည့်နဲ့ပဲဖရာစုပန်ခဲ့တာဟောလွန်ခဲ့သောလေးရသိချေကဘာတဲ့တိုင်းအထက်ဒီပင်ကရာမြတ်စွာဘုရားရှင်ကိုရောမြတ်ပွင့်ဇလန်းဆက်တော်ဒါခဏခဏဟောပါလေဟောစွန့်ကျဲပေကနိဗ္ဗာန်လမ်းမှာဒါဟောခဲ့ဒါပေမဲ့လို့မတူဘူးအကြောင်းရလေးရဒါတော့ဒါပဲဟိုကဆွဲပြတာဒီကဆွဲပြတာမတူဘူးအဲ့တော့တို့ဘောရမဖရာအလောင်းတော်ကဒီပင်ကရာမြတ်စွာဘုရားပွင့်ပြီးတော့ကြွလာတဲ့အခါမှာသူကပြိတ္တရေအိုမြေတွေပောက်ပြီးတော့နောက်ဆုံးတော့လမ်းတံတားခင်သူ့ရဲ့ခန္ဓာကိုယ်တံတားအဖြစ်ပလူလိုက်ဘူးလားတံတားခင်ဖြစ်ပြိတ္တရေလှူတဲ့အခါမှာသူဒီဖျားစုပန်တော့မယ်လို့စဉ်းစားတဲ့အခါမှာအဲ့ပရာဟိတစိတ်ထားပရာဟိတနှလုံးသားအကြည့်ကလေးနဲ့ကြည့်ပြီးဆုံးဖြတ်လိုက်တယ်ဘလို့ဆုံးဖြတ်တယ်လဲဆိုတော့ဝင်ရမောက်ရင်းနဲ့ပြိတ္တရေမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးနဲ့တန်ဃာတော်ရှင်သူမြတ်ကြီးတပည့်တော်အပေါ်ကတံတားအဖြစ်လင်းလျှောက်ကြွတော်မူပါဘုရားလို့မပြောခင်ကလေးမှာသူစဉ်းစားတာဖျားစုမပန်ကလေးလေးမှသူစဉ်းစားငါဒီတဲ့ဒီပင်ကရာမြတ်စွာဘုရားရဲ့ခြေတော်ရင်မှယနေ့ပင်လင်းအာတော်တရားလေးပါးတွေကိုလောင်မြိုက်ပယ်ရှားပြီးတော့ကိလေသာတွေကုန်တဲ့ယဟန္တာစင်စစ်ဒီနေ့မှငါကြိုးစားရင်ဒီနေ့ဖြစ်နိုင်တယ်ယ
ောက်ကြမြတ်ကလည်းကြည်အဘိညာဉ်နေရာလည်းရဇန်သမာပတ္တိယလည်းရအခုလည်းဘုရားကိုသူအားမလန်းနေသူတရာသူ့ရခန္ဓာကိုယ်တော်ပရိသတ်ရေတရားခင်းပြီသူလူမနေဘူးလားကုသိုလ်ကောင်းမှုတွေရလည်းရှိဟာယောက်ျားမြတ်တို့ရဲ့အင်္ဂါ၈ပါးနဲ့လည်းပြည့်စုံဆိုတော့သူဒီနေ့ကြိုးစားလိုက်ရင်တည်းဒီနေ့ယဟန္တာဖြစ်နိုင်ရဲ့မဖြစ်နိုင်ဘူးလားငါဒီဒီပင်ကရမြတ်စွာဘုရားရဲ့ခြေတော်ရဲ့မှာယနေ့ပင်လင်တရားဘာဝနာတွေအားထုတ်လိုက်မယ်ဆိုရင်အာတော်တရား၄ပါးတို့လောင်မြိုက်ပယ်ရှားပြီးတော့ကိလေသာတွေကုန်ခန့်တဲ့ယဟန္တာပုဂ္ဂိုလ်တစ်ပါးစင်စစ်ဖြစ်နိုင်တယ်ဒါပေမဲ့လို့တဲ့ဒီပင်ကရမြတ်စွာဘုရားရဲ့ခြေတော်ရဲ့မှာမထင်မရှားသာဝကလေးတစ်ပါးအဖြစ်ဖြင့်ငါဒီနိဗ္ဗာန်ကိုယူခဲ့မယ်ဆိုရင်ဝိညာဉ်အားတွေဝိရိယအားတွေတရားအားတွေပြည့်စုံနေတဲ့အာသွန်းတွေရှိတဲ့ယောက်ျားမြတ်ယောက်ျားမြတ်တယောက်ဖြစ်ပါလေနဲ့ငါတယောက်တည်းနိဗ္ဗာန်ကိုသွားမယ်ဆိုရင်ငါအတ္တဟိတကိုကောင်းဆံရကြလိမ့်မယ်ကိုကျိုးကိုပဲငဲ့တဲ့ပုဂ္ဂိုလ်ဖြစ်လိမ့်မယ်ဒါကြောင့်မလို့ငါသည်တရားအစွမ်းနဲ့ပညာအစွမ်းနဲ့ဝိရိယအစွမ်းနဲ့ပြည့်စုံတဲ့ယောက်ျားမြတ်ဖြစ်တဲ့ငါသည်ငါတယောက်တည်းနိဗ္ဗာန်ကူးမဲ့အစာဝိရိယတရားတွေကိုငါနဲ့အတူနိဗ္ဗာန်ကိုခေါ်မယ်ငါဒီသဗ္ဗညုတဉာဏ်ကြီးကိုရအောင်ဘုရားအပြည့်ကြီးကိုစုပန်တော့မယ်ငါဘုရားစုပန်ဘုရားပြည့်အောင်ငါဒုက္ခတွေခံမယ်ဘလောက်ကြီးမားတဲ့ဒုက္ခတွေပြည့်ပြည့်ငါပြန်လာပါစေငါတရားတွေကိုငါနဲ့အတူတူနိဗ္ဗာန်ခေါ်ခြင်းလုံးလို့ငါဘုရားပြည့်အောင်ကြိုးစားတော့မယ်ဘုရားစုတွေပန်တော့မယ်ဆိုပြီးပြိတ္တကြီးဒီပင်ကရာဘုရားရဲ့ရှေ့တော်မောက်မှာဘုရားစုပန်လိုက်တာအတ္တပရာဟိတစိတ်ထားပရာဟိတအကြည့်ပါပဲဘာအကြည့်လဲဘုရားပြည်အောင်သူဘယ်တော့ကျင့်ရမှာလဲလေးရသိချင်တဲ့ကမ္ဘာတစ်သိန်းကျင့်ရမှာသူရဲ့အသက်တီချွေးတွေသွေးတွေသားတွေသမီးတွေမယားတွေစီစဉ်ဥစ္စာတွေအကုန်လုံးစွန့်ရမှာလူရမှာသူ့မှာဒုက္ခဘောင်းဆောင်နဲ့ရင်ဆိုင်ရမှာဒီသူမတွက်နိုင်ဘူးတဲ့သူဖျားဖြစ်ရင်တရဝါဒီလည်းနိဗ္ဗာန်ကိုမပါနိုင်ဘူးလားမပါနိုင်ပါဘူးဗျာဒိဏ္ဍာရိယံဒိဏ္ဍာရိယံဗုဒ္ဓမောဇိယံဗုဒ္ဓဘောဓိယံဒိဏ္ဍောဟရိလိုတန္တရာတိဟုသောပင်လယ်ကြီးထဲမှတာရိယံငါလွတ်မြောက်နိုင်သည်ရှိသောငါဟရိတန္တရာတိဟုသောပင်လယ်ကြီးထဲမှငါကုမြောက်နိုင်သည်ရှိသောဒါရိယံဝေနိယတရဝါပေါင်းတွေကိုလည်းပဲငါသည်ကုမြောက်နိုင်အောင်ကတိမိယံမௌတော်မောဇိယံမௌတော်ဟရိတန္တရာတိဟုသောပင်လယ်ပြင်ကြီးတွေဟာငါလွတ်မြောက်နိုင်သည်ရှိသောငါလွတ်မြောက်နိုင်အောင်ကြိုးစားပြီးပြီဆိုရင်မောဇိယံဝေရိယတရဝါပေါင်းတို့အားလည်းပဲငါလွတ်မြောက်နိုင်အောင်ကဲတင်မေအံဗௌတော်သစ္စာ၄ပါးမြတ်တရားတွေကိုငါကိုယ်တိုင်သိအောင်လုပ်ကြည့်သည်ရှိသောငါသိခဲ့သည်ရှိသောဗောဓိယံဝေရိယတရဝါပေါင်းတို့ကိုလည်းပဲငါသိအောင်တရားဓမ္မတွေဟောကြားမယ်ရဲ့လို့ဤဒီဤသို့ပရာဟိတစိတ်တံသူတစ်ပါးတို့ရဲ့ကောင်းကျိုးကိုလိုလားတဲ့စိတ်ဓာတ်ဖြင့်စိတ်တည်သည်ကောင်းစွာမသွေကြံစည်းခဲ့လေတော်သတည်းတို့မြတ်စွာဘုရားလောင်းကဘုရားဖြစ်တော်မှာကြီးညိုစရာကောင်းတာမဟုတ်ပါဘူးဖျားစုပန်တဲ့အချိန်ကစပြီးအလောင်းတော်ဖြစ်တဲ့ကာလကစပြီးတော့ကြီးညိုစရာတွေမကောင်းဘူးလားပရိသတ်ကြီး။ဘာကြောင့်ကောင်းတာလဲ။ပရာဟိတစိတ်ထားတွေကြောင့်မှန်လားပရိသတ်ကြီး။အဲ့လိုပရာဟိတစိတ်ထားတွေကြောင့်သူဒီဖျားစုပန်လိုက်တဲ့ဖျားဖြစ်တော့ဟောသရဝအများကြီးနိဗ္ဗာန်ကိုရမသွားဘူးလား။အကယ်၍သာတို့ဂေါရမဖျားလောင်းဟာဒီပင်ကရာဘုရားရဲ့လက်ထက်မှာသူတပါးတဲ့နိဗ္ဗာန်ရအောင်ယန္တာဖြစ်အောင်ကျင့်သွားရင်လေဖြစ်တာပဲအဲ့လိုကျင့်သွားခဲ့မယ်ဆိုရင်တို့တပည့်ဒီနေ့ဒီချိန်မှာဒီတရားတွေသိရပါဦးမလားသိရပါဘူးဗျာဘုရားတွေနားရပါဦးမလားနားရပါအဲ့တော့ဂေါရမဘုရားအလောင်းတော်ရဲ့စိတ်ထားဟာကြီးညိုစရာမကောင်းဘူးလားပါပါဗျာပရာဟိတာစိတ်ထားကြီးညိုစရာကောင်းတယ်သူတော်ကောင်းတို့ရဲ့နှလုံးသားပါပဲရှ िख ိုးထိုက်တယ်ပူဇော်ထိုက်တယ်ပရိသတ်ကြီးကြီးညိုစရာလည်းမကောင်းဘူးလားကောင်းတယ်ဒါကနံပါတ်3ပရာဟိတာအကြည့်လေးပြောလိုက်နံပါတ်4တဲ့အနစ်နာခံစွန့်လွတ်လို့တဲ့အကြည့်နံပါတ်4ရပါလေအနစ်နာခံအဲ့လိုအကြည့်ကလည်းလူသားတိုင်းကြည့်နိုင်ရဲ့လားကြည့်နိုင်ပါဘူးခင်ဗျာအနစ်နာခံစွန့်လွတ်လို့တဲ့အကြည့်အဲ့ဒီဟာကလည်းသူတော်ကောင်းတွေမှပဲကြည့်နိုင်တယ်ကြံတဲ့ကိုကြိုးသမားတွေကကြည့်နိုင်ပါမလားကြည့်နိုင်ပါဘူးခင်ဗျာကိုအနစ်နာခံဖို့တခါခါကြာရင်ကိုအသက်ကိုယ်တော်မှစွန့်ရတဲ့ကာလတွေမရှိဘူးလားလက်တီဆုံးရတာရှိတယ်တို့ဘုရားတော်များဆိုလက်တီနားတွေနှာခေါင်းတွေမျက်စိတွေအကုန်ဆုံးခဲ့တာ
ada ane nak kan solo de aji liba be, dah lebe tu do gaw aji aji le. Tahu do buat mana tu kaya lau doa. Barang ni diji jemadam ni usul de kalam. Hima wanda dore ma, miang miang tu apa sih? Bang miang tu apa sih? Miang miang tu apa sih? Benda ini dore ma miang bang ni ni apa? Dore ma di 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 urus siapa biji lu bersandang. Ari ma pungna dia kalau diwada Allah. Lari itu video tu ada lalu ni mulai lalu nuari lalu tan nuari apa dia tu? Dore ku nuari apa lagi siapa siapa? Dore ni dia apa lagi? Nasi le lama hima wanda dore dia apa? Konnya di di nasi le lama asai zari tiang. Tunggal dia bi hubal lemah tu ada di bel lemah tu ada cene. Jadi konnya jauh ni mah benda ini sahaja le baca le taro lagi siapa bahmin tu ada tu semua. Teri bini, tiri bo, teri bini tu ada jadi. Teri bini ada jaga bahmin mah bau. Jaga bahmin mah bau le teri bini tu teri ni mino ha ayah wan tanya benda ini teri ni tu apa jo? Apa mesti khusara. Tiada orang bung naga benda itu aku jangan kami asal itu membawa piaga, cakapan yang terjaga. Ah, cakapan yang benda itu yang terbelu mati mian agak lembu sibuli, konya lomga cara tu. Agak lembu si benda itu keba, yuba, zaza, ha, jono cakap jangan iba ne bung naga ora. Keba, nama kami bu guru si badla, luri si badla, geja bahasa mian jono bahasa badai, nyasi badai, orang ni. Tuh biar lomba mienga cara. Tu ni tu diisha punya ni, di naja lor cara. Luda jari, ludiya jauh saya jari ni, dua ayat tu. Ho, jaga mabuk, nanti lagi tu. Pungna tuan mien, pungna kalian yang mien tu jauh, ada yang jijin aku keba jono ma. Tukar ni jauh ni balik, sama sama le kuni esok awi lupa aku keba aku boleh suruh. Ada tu biar lah yang mien ah, ni nak kan sunlu bi. Keluar dari sana di pi, tiba tu niu niu, ngasan jiu macam benda ini jauh dong jijin tu, jauh boleh kongji, apa kongji lagi, tiba kongji lagi. Eh dua hok jauh saya sembuh gaya mahu. Ayo benda itu jauh tu ye jago mama asam poli. Lepas ni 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 tinggi hubah kongji juga kongji. Apa mana sambil kongji biro mah tipung nanti aku nailau bi cenoh mah. Oh benda itu asam lagi. Jago mana kong sembuh biro kepung nah ngah jauh bodet mimi kain tahu biro. Tu pialau miao mia tu asam ni benda ini. Jago mahu jauh kong dia lagi. Jago mahu jauh tu pialau tu tu pemain tuan. Miao mian beri dah ye, beri mana tu aku lah. Yang lau beri dah ye, jaga mana ni? Lu dia gua beri dah ye, tapi kong tebu tu lah, luaran mahu. Ada tu lau beri mana tu aku lah. Miao mian apa bawa tu? Bung na, deh ha, ada gua beri ada. Emak dia mana nuan ni deh, mohon ni. Tadi aku bulu ngakan alit je hilang kuli ekshine. Tole makale jari jadi di, cintai dia le, tanya terusan dia sih doang aku miao dia lebe, terusan bi, tanya bi di jaga le. Tadi aku bulu ngah biyan, andre kinswa. Ngah ini ni, ni tu ye, bangun ni bawa ngah tu ini lau, ini lu, ini kau mpiu bawa ngah sang xiao bawa, so itu biar lau ngah biar biar so tu biar, bau na ye bangun bawa beri tadi, ini biar tuan, bermain ni tengok, ini biar tuan lo adi ma, bau na ngah bahagui tu le so, ngah di ni nuar di biar lu dorai lai xia, lama, kuni lelu lu sari ngah ngah masal jam mesi, aku lo ngah biar gua kelu, ngah di bawa yang lai, ada tu cang da ya bi. Aiki jauh tu agak kau di, jadi ngah kira di mewujud le ngah ye, bangun mah ini le ngah ini jangan le ngah memang agak suam le tu beliau ni le, bapik dia nyapit, ayo di mewujud ngah tak bijak, tu dah gusah, mewujud le ayo doa ye, ayah memang le ngah gu, jom jom sesen le, nusel le memang ngah ah, jadi le memang mahu buat, ayo benda ye tu bijak, balau tu nama si dia, jauh dong dong gu, jauh bijak, tu ni ada dong dong mewujud kau gu dekare. ไปเอาสุยทุไลทุไลก็เราไปเอาสุยทุไลจ้าแม่ไปได้ยังไม่รู้คนนี้ลงลงอาสาฮาระเกินเลยนะสุดอ้าปากบ้างบ้างละมาบ้าบุมาบ้าเราไปได้ยังไม่เอาเขาทุเรอไปเรื่อยทุไลจ้าแม่อาการเนี่ยนี่รอมาตีไปเนี่ยเขาป่วยไปเขาตุ้ยดิบแปนช่วยยังไม่งานเลยไปตู้เขาเนาะอันเดียร์กูจะเอาไปสุดอ้าไปได้ยังเจ้าที่จะทักเขาไม่พี่ละพี่ไปอันนั้นมาสิเดี๋ยวเต็มหมดเด็ดวะ ฮะยันดูที่มาเหี้ยโคจีดีจีเหี้ยโคจีดีจีจีจีเนี่ยยันดูกันมาด้วยปงน่าเลยเหี้ยเหี้ยเว่ยตัวดีหรอฮะปงน่าเนี่ยนิยมมาลาบีดาเนี่ยตะกูเกเรงาอุรังมานิงางาอุตยองตะบาลาฮะจิจูชิงอุรังมาจิจูกันเนี่ยจิจูชิงอุรังจิจูมุติเดียบโกฮะปงน่าเนี่ยงาเจ้าตัวบีดูดาเนี่ยงาเจ้าตัวบีไปได้ใจไม่รู้เบียร์ตัวบีอะไรงาบีขันตัวอีบีขันสิมวยเลย
ဘုန်းသာတဲ့နင်းဟူတော့ငါပေါင်းလို့မဖြစ်တော့ဘူးနင်းသားလည်းငါမကရဲတော့ဘူးနင်းသားငါကြိုက်ရင်လည်းနင်းကငါ့ကိုတတ်မှာအဲ့တော့နင်းဒီတိုင်းနေမယ်ဆိုရင်လည်းတော်တဲ့တောင်ထဲမှာနင်းသေသွားလိမ့်မယ်တဲ့ဟိမောင်ဒါတော်ဆိုတာအင်မတန်မှနဲ့တယ်တာမန်ပုဂ္ဂိုလ်တွေလမ်းမသိဘူးငါတို့သာလေလမ်းသိတာတဲ့ဒါကြောင့်ပုံသားကြီးပုံသားကြီးတဲ့မိတ်ဆွေရုပ်တော့ငါမပေါင်းလို့တော့ဘူးငါရဲ့ခေါင်းပေါ်ကကြားတဲ့တွေးဆက်ကလေးတွေကြည့်ပြီးတော့သာတစ်ပင်အောက်ကသာလိုက်ခဲ့ပြီးတော့အသင့်အားလူတွေသွားတဲ့ဗာရန်ဒီလမ်းကိုငါလိုက်ပြမယ်ဆိုပြီးတော့သူ့ဘုရားအလောင်းကပရိသတ်ကြီးတစ်ပင်တစ်ပင်နဲ့တစ်ပင်ခုံကူးပြီးတော့သူ့တွေးဆက်လေးတွေပြပြီးတော့လမ်းတောင်ပြလိုက်သည်သူ့တော်ကောင်းဆိုတာအဲ့ဒါပါပဲသူမတော်လဲပါဖြစ်တယ်သူ့ဘက်ကတော်တော်မတော်တော်ကိုယ့်ဘက်ကကောင်းတဲ့စိတ်ကလေးမမွေးဘူးလားဟာသူ့ဘုရားအလောင်းကဖျားဖြစ်မှကြီးညိုစရာကောင်းတာမဟုတ်ဘူးဖျားအလောင်းတော်ဘွားတွေကပဲရှိခိုးခြင်းစရာကောင်းတာကြီးညိုစရာကိုကောင်းနေတာပါပရိသတ်အဲ့ဒါပရိသတ်ရေပုံသားဗာရန်ဒီသွားတဲ့လမ်းလေရောက်တော့ပုံသားရေတဲ့အဲ့ဒီလမ်းတိုင်းသွားရင်သင်သည်ဗာရန်ဒီမျိုးကြီးကိုရောက်လိမ့်မယ်သင်သည်အဝေရာဟုတို့ပြိမာတတံဘေယံနေရှင်ပါစီအဗျာပိဇာဟုတို့စေစီရင်ချင်းနေလဲကင်ပါစီအနိကာဟုတို့ကိုဆင်းချင်းလဲကင်ပါစီသွားလမ်းတာလာလမ်းနေလဲဖြောင့်ပါစီမေတ္တာတော်ကိုလိုက်သေးတယ်အတ္တပြမစိုးအကြည့်အဲ့ဒါဘာကြည့်လဲသူတော်ကောင်းဆိုတာဒီလိုမှစစ်တာနော်ပရိသတ်ကြီးသူ့ဘက်ကတော်လို့ကိုယ့်ဘက်ကကောင်းတာကတော့သူတော်ကောင်းဟုတ်ရဲ့လားဟုတ်ပါဗျာအာအဲ့ဒီတော့ပရိသတ်ကြီးပုံသားကပြန်သွားဗန်ဒီမြို့သားရောက်တော့သူ့ရဲ့တကူလုံးမြစ်ပတ်နေကြတယ်သူရေဆင်းချိုးတာရေစည်းတယ်ပေါ့မျက်နှာသစ်တာရေပေါက်တွေထိမှန်လိုက်တာနဲ့သူ့ရဲ့ခန္ဓာကိုယ်ကမြောက်မင်းခေါင်းထုတဲ့တံရတွေအတိုင်းပွေးတွေထွက်လာတယ်တွေးတွေပြည်တွေထွက်လာပြီးလူစင်စစ်ကအဲ့ဒီပုံသားကပြိတ္တာဘဝရောက်သွားလူပြိတ္တာဖြစ်သွားဘာဖြစ်သွားလဲဟာလူပြိတ္တာဖြစ်ပြီးတော့လက်ဒီရောခန္ဓာကိုယ်ရောနဘူးဒီရောဟာမျက်နှာရောတကူလုံးပြိတ္တာရေအဖို့ပိတ်နေပေါ့အရိယသွေးတွေတစ်ဆက်နဲ့ယိုကြခုနှစ်နှစ်လုံးလုံးလူပြိတ္တာဖြစ်နေဗာရာဏသီကြီးမှာကျင့်နေရခုနှစ်နှစ်ရောက်တဲ့အခါမှာပြိတ္တာရေရှင်ဘုရင်နဲ့သွားတွေ့ရှင်ဘုရင်ကတိုင်ကလဲလာတော့ဒီပုဂ္ဂိုလ်သွားကြည့်တော့ဟာဒီပုဂ္ဂိုလ်ကဘာလဲလူလားတိရစ္ဆာန်လားဘာကြီးလဲဆိုတော့မှအဲ့ဒီမှာပုံသားကပြောပြတာသူဒီတဲ့ကျေးဇူးရှိတဲ့မြောက်မင်းအားခဲတဲ့ဥကောင်းအားထုခဲ့တဲ့မကောင်းတဲ့ကံတွေလောက်ခဲ့လို့သူတို့တွေဖြစ်နေတာပါအဲ့ဒီလိုသူလဲပြောပြီးရောမှပထဝီမြေကြီးကနှချမ်းကွဲပြီးတော့မြည်မြူပြိတ္တရေပုံသားအားဝစီငရဲကိုခေါ်သွားတယ်ဒါကတော့ကျေးဇူးရှင်ကိုပြစ်မှားတာနဲ့လည်းမတူဘူးလားမတူပါဘူးအဲ့ဒီတော့ပြိတ္တရေသူ့ဘုရားတော်ရဲ့စိတ်ဓာတ်ဟာပြိတ္တရေအနစ်နာခံတဲ့စွန့်လွတ်လို့တဲ့စိတ်ဓာတ်လည်းမရှိဘူးလားနောက်တကဂျမဆူအကြည့်နဲ့လည်းပဲမကြည့်ဘူးလားမှန်ပါဗျာဒါကြောင့်မလို့ဒီလိုအကြည့်ကြီးကြည့်ပြဖို့ဆိုတာမလွယ်ပါဘူးနိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်တွေဒီလိုလေးတွေကြည့်တတ်အောင်သိခံနိုင်အောင်လည်းပဲတို့မကြိုးစားရဘူးလားမှန်ပါဗျာကြိုးစားရမယ်ပရိသတ်ကြီးအဲ့ဒီလိုမှမဟုတ်ဘူးဆိုရင်တို့ဟာသူတော်ကောင်းစင်စစ်တွေကောတို့တွေဖြစ်ပါမလားဖြစ်ပါဘူးမဖြစ်တော့ဘူးပရိသတ်ဒါကတော့နံပါတ်၄ပေါ့ဒါပါလေလေမှန်ပါဗျာသူတော်ကောင်းအကြည့်ငါမျိုးတွေကနံပါတ်၁ကပါလေလေသူတစ်ပါးရဲ့ကောင်းတဲ့အကွက်တွေကိုကြည်ချင်းနံပါတ်2ကသံဝေကားနဲ့ကြည်ချင်းနံပါတ်3ကပရာဟိတာနဲ့ကြည်ချင်းနံပါတ်4ကအနစ်နာခံစွန့်လွတ်လို့တဲ့အကြည့်တွေနဲ့ကြည်ချင်းနောက်တစ်ချက်တိုးလို့ရသေးတယ်။၅ပါးကနေ6ပါးတိုးလို့ရသေးတယ်။ဒါနဲ့တိုးလိုက်အောင်ပဲပြိတ္တိုင်နော်။သူတော်ကောင်းဆိုတာတဲ့ပြိတ္တိုင်ကျွန်တော်ကဂျမဆူရဲ့နောက်မှာထပ်ထည့်မယ်နော်။သူတော်ကောင်းဆိုတာပေးလို့တဲ့အကြည့်နဲ့ပဲကြည့်တယ်သူတော်ကောင်းဆိုတာဘာလဲလဲတရားဟောရင်ဟောရင်ပေါ်လာတာပြိတ္တာရေနော်သူတော်ကောင်းဆိုတာယူလို့တဲ့အကြည့်နဲ့ကြည့်ဘူးလောကမှာအကြည့်နှမျိုးရှိတယ်ယူလို့တဲ့အကြည့်နဲ့ပေးလို့တဲ့အကြည့်ပြောကြည့်ပါယူလို့တဲ့အကြည့်ဆိုတာလောဘလောဘနဲ့ကြည့်လိုက်တာတို့တက်စီသမားတွေမရှိဘူးလားပါစင်ကြီးမလို့ခြင်းဘူးလားဘာအကြည့်နဲ့ကြည့်ယူလိုတဲ့အကြည့်နဲ့ကြည့်တာလောဘနဲ့ကြည့်တာဟုတ်ရဲ့လားဒါစီးပွားရေးဓမ္မတွေအားလုံးပါပဲယူလိုတဲ့အကြည့်နဲ့ကြည့်ပေးလိုတဲ့အကြည့်နဲ့ကြည့်တယ်ဆိုတာသာကစွန့်ကြဲပေးကံလူတန်းမှုတွေတော့မှမရှိဘူးလားပေးလိုတဲ့အကြည့်ဆိုတာသာကနဲ့ကြည့်တာယူလိုတဲ့အကြည့်ဆိုတာလောဘနဲ့ကြည့်တာစန့်ကျင်ပဲပဲဟုတ်ရဲ့လားယူလိုတဲ့အကြည့်နဲ့ပေးလိုတဲ့အကြည့်နောက်တော့ကပရိသတ်ကြီးပြုံးကြည့်နဲ့မုံကြည့်ဆိုတာလည်းမရှိဘူးလားမရှိပါဘူး။ဘာကြည့်နဲ့ဘာကြည့်လဲ။ပြုံးကြည့်နဲ့မုံကြည့်ပါဘူး။ပြုံးပြီးတော့ကြည့်တာကတော့မေတ္တာနဲ့ကြည့်တာ၊ခန္တီနဲ့ကြည့်တာ။မုံပြီးတော့ကြည့်တာကတော့ဒေါသ၊အာဃာတတွေနဲ့ကြည့်တာ။ဘာနဲ့ကြည့်လို့။ဒေါသ
ြီးတော့ကြည်တာကမေတ္တာခန္တီနဲ့ကြည်ရင်မုံကြည်တာဒေါသအာဃာတတွေနဲ့မကြည်ဘူးလားအဲ့ဒီတော့ပရိသတ်ကြီးသူတော်ကောင်းအကြည့်ဆိုတာပြုံးကြည့်သူယုံမှာအကြည့်ဆိုတာမုံကြည့်သူတော်ကောင်းအကြည့်ဆိုတာပေးလို့တော့အကြည့်သူယုံမှာအကြည့်ဆိုတာယူလို့တော့အကြည့်ဒီကြည့်နှစ်ပါးတော့မှတ်သွားဟုတ်ရဲ့လားဒါကြောင့်ဒေါ်ပရိသတ်ကြီးသူတော်ကောင်းချစ်ချင်တဲ့ပုဂ္ဂိုလ်တို့သည်ပြုံးကြည့်နဲ့မုံကြည့်ဘယ်ဟာကြည့်မလဲပေးလို့တဲ့အကြည့်နဲ့ယူလို့တဲ့အကြည့်နဲ့ဘာနဲ့ကြည့်မလဲယူလို့တဲ့အကြည့်နဲ့ကြည့်မလားပေးလို့တဲ့အကြည့်နဲ့ကြည့်ပေးလို့တဲ့အကြည့်နဲ့ကြည့်တာကျွန်တော်ဆရာတော်တွေ့ဘူးတဲ့ဘဝဆိုတော့ကဇလန်းကျွန်းမှာဒီလောက်တော့မကြည့်ပါဘူးဓမ္မယုံတစ်ခုပေါ့လေတစ်ဆက်ကျောင်းမုံတိုင်းလဲကျတော့နှစ်ဆက်ဆောက်လို့မရဘူးဓမ္မယုံတစ်ခုဆောက်မယ်ဆိုတော့ဟုတ်တယ်ဝေသူမတွေပါပဲသူတို့ပင်လယ်ကြီးမှာလာပြီးအလုပ်လုပ်စားကြတယ်သူတို့အမျိုးသားတွေကပင်လယ်ကြီးမှာလှေထွက်ကြတယ်သူတို့တွေကလည်းတိတ်ထွက်ရင်လိုက်လာကြတာကိုတော်တရားပွဲမှာတွေ့တရားနာပြီးတော့သူတို့ကလည်းကြီးညိုပြီးတော့ရှင်ပြားတဲ့ကျွန်းလိုက်လေခြင်းနဲ့လာလေနဲ့ပါတပည့်တော်တို့ကတော့များများမလူနိုင်ဘူးဗျာတဲ့တက္ကမကြီးလူကြာမလို့ဘူးရောက်ချင်တဲ့စိတ်ကလေးရှိရင်ပဲခေါ်မယ်ကျန်တာဘာမှမလို့ဘူးလောကမှာအရှိနဲ့အသိဘယ်ဟာတန်ဖိုးရှိအသိကတန်ဖိုးရှိတာအရှိတရားတွေကတန်ဖိုးရှိတာမဟုတ်ဘူးတက္ကမကြီးတက္ကမတွေဘာမှမဘူးနဲ့ဆိုတော့သူတို့တွေကပြိတ္တကြီးဘာလို့တော့လှေတစည်းစုပေါင်းပြီးတော့သူတို့ရဲ့အမျိုးသားတွေရဲ့လှေတစည်းကိုသူတို့အားလုံးယူလိုက်တယ်ယူပြီးတော့ရှင်ဗျာတဲ့ကျွန်းမှာဆောက်လို့ရရဲ့အတွက်ဘာလေးလို့လဲ။အုတ်တီလို့နေတာဗျာ။ကျုပ်အုတ်တိုက်ဖို့လှေခက်။ဟာတပည့်တော်တိုက်ခက်မယ်။ဘာမှမပူနဲ့ရှင်ဗျာ။အာအုတ်ခဲအကြီးကြီး2500 3000 4000အလုံးပေါင်း4000။အာသူတို့တွေလာတိုက်ပြီးတော့ကျွန်းမှာလာချ။ချပြီးတဲ့မှာတခါတည်းမိထားရဲ့သူတို့ကရှင်ဗျာတဲ့ကျွန်းမှာဘာလေးရှားတယ်လေ။ရှားတာကတော့အပီးနှံဆိုအကုန်ရှားတယ်၊ချမောင်ရွက်တောင်ရှားတယ်။ပေါ်တာကတော့ပဇွန်တို့၊ကင်းမုံတို့၊ကနန်းတို့တော့ပေါ်တယ်၊စလုံးစားတွေပေါ်တယ်။တိနံကတော့ရှားတယ်ဆိုတော့တိနံကြီးအများကြီးသူတို့ရှိတာတွေနဲ့ဝယ်လာကြတယ်ဝယ်လာရပြီးတော့ရောက်ရောက်ချင်းပါတော့ဆရာတော်တဲ့မျိုးသမီး3ယောက်ပါပဲသူတို့မျိုးသားကြီးလည်းပါတယ်သူတို့မျိုးသားတွေကအုတ်ခဲတွေချလေးတွေပြန်ထွက်ကုန်ကြတယ်တပည့်တော်ကျွန်းမှာတဲ့ပျော်တယ်လို့နေမလို့တဲ့နေပါနေပါနေလို့သာပြောတာသူတို့နေစာခံလည်းမရှိဘူးဆရာတော်ကဒီလိုအပေါ်လေးမှာအေးသူတို့ကခွန်သားလေးမှာအေးသူတို့ကအိတ်ချင်းဆရာတော်ကမကျင်းလေးစာကားကြီးအဲအဲ့တော့အခန်းကလည်းမရှိတော့သူတို့မှာဒုက္ခတွေရောက်တာပေါ့ငုတ်တုံငုတ်တုံနဲ့အမျက်ထိုင်နေရတယ်အဲပရိသတ်ကြီးဒီလိုဒီလိုအဲသူကဆရာတော်တဲ့တပည့်တော်ရောက်တုံးရောက်ခိုက်လေးမှာအဲ့ဒီသင်းတန်တွေနဲ့ငားတွေပဇွန်တွေနဲ့စလုံးတွေကိုတဲ့ခမင်းချက်ကျွေးကျင်လို့ဟာကျွေးကျွေးကောင်းတာပေါ့ဆံလဲကြောင်းမှာရှိပြီးသားဆံကတော့တို့ဘိတ်သူဘိတ်သားတွေကလှူကြတယ်ဟိုဘက်တော်တော်ကဘိတ်သူဘိတ်သားတွေကတိန်ကိုတိတ်တို့နှစ်အိတ်တို့အားလုံးစုပြီးတော့ဖြူလိုက်တာ80နဲ့မှ8အိတ်ကျုံးမှာအဲ့ရစလုံးတွေဝေခဲ့တယ်အဲ့ဆံကတော့ရှိတယ်ဗျာစီလည်းရှိတယ်ဗျာစီဘုံကလည်းအများကြီးလူကြတာစီလည်းရှိတယ်ဗျာအဲ့ဒါလေးနဲ့ခင်ဗျားတို့တို့ချက်ပြီးတော့ကျွေးပေါ်အာသူတို့တွေတကယ်ကိုချက်ပြုတ်ပြီးတော့ကျွေးတယ်စလုံးလေးခေါ်ချက်ပြုတ်ကျွေးပြီပြီရှင်ဗျာတဲ့ငွေကြီးတော့မတတ်နိုင်ဘူးတဲ့တပည့်တော်တို့ကရှင်ဗျာចောင်းဆောက်တဲ့အထဲမှာလက်သမားပယံ10ယောက်လောက်ရှိចောင်းသူចောင်းသားတွေရောအလုံးဆိုရင်တော့အယောက်20လောက်ဖြစ်သွားတယ်ကလေးတွေရောဆိုရင်တော့30ကျော်လဲပေါ့အဲ့ရှင်ဗျာတဲ့ဒီပုံကိုယ်တွေကိုတပည့်တော်တို့ထမင်းချက်ကျွေးပြရစီကုသိုလ်ယူပြရစီဒါသူတို့နိုင်တဲ့ဘက်ကနေပေးနိုင်တာလေးတွေပေးတာပစံပေးတာမှပေးတာမဟုတ်ဘူးနော်သင်္ကန်းနေလူတာမှပေးတာမဟုတ်ပရိသတ်ကြီးစေတနာတရားတရားနဲ့သူတို့ထမင်းချက်ပြီးတော့မပေးဘူးလားပေးပါဘူးကုသိုလ်ပေးတာပါပဲဟုတ်လားပေးခြင်းဆိုတာပရိသတ်ကြီးပေးတဲ့နေရာမှာလဲကုသိုလ်ပေးတာရဲ့ဥစ္စာပေးတာရဲ့ပညာပေးတာရဲ့မေတ္တာပေးတာရဲ့မရှိဘူးလားအခုတော့သူတို့ထင်းသေးချက်ကျွေးတော့အဲ့ဒါကုသိုလ်ပေးတာပါပဲဟုတ်ရဲ့လားဟာတပည့်တို့ချက်ကျွေးပြစီများဆိုသူတို့တွေအဲ့ဒီမှာပယံဒီလက်သမားတွေအကုန်လုံးအကုန်ချက်ကျွေးတာဗျာဒကမတွေချက်ပြီးတော့မှသူတို့ရက်15ရက်ရက်20လောက်နေပြီးတော့မှသူတို့တွေပြန်သွားကြတာဩသူတို့တွေကငါတို့ဇလန်းကျုံးကိုပေးလို့တဲ့အကြည့်ကလေးနဲ့ရောက်လာကြတာပဲဒီဒကမတွေရဲ့တန်တန်မှာသူတော်ကောင်းစိတ်တွေရှိတယ်ဗာစိတ်တွေရှိတယ်သူတို့နိုင်တာလေးတွေလာမပေးဘူးလားချင်းချက်ပေးနိုင်လीချင်းချက်ပေးတယ်ဒါဝမ်းသာစရာပဲဟုတ်ရဲ့လားအဲဝေယဝိဇ္ဇလုတ်ပေးနိုင်တဲ့ပုံကိုယ်တွေဝေယဝိဇ္ဇလုတ်ပေးတယ်အဲ့ဒါပေးလို့တဲ့အကြည့်ပါပဲဒါလဲသူတော်ကောင်းစိတ်ထားပဲဟုတ်ရဲ့လားပရိသတ်ကြီးသိန်းတရားနေရာပေးမှာပေးတာမဟုတ်ပါဘူးတချို့များတော့အဲ့လိုမဟုတ်ဘူးပရိသတ်ကြီးစလုံးရွာလာစလုံးတွေကိုဘလို့လုတ်ပြီးတော့နာမည်ကြီးအောင်လုပ်ရပါမလဲမူပြီးနော်ဟိုဖိုတိုဂရဖာတွေနော်စလုံးတချို့များဆိုရင်စလုံးမော်ရကဲမာလေးတွေဆိုရင်အပေါ်အိတ်နေပါလိမ့်မရှိဒီမှာဆိုအကြည့်ဆိုတာကသူတို့မားတွေကြီးပွားတိုးတက်အောင်မြင်နေတာတွေမြင်ရင်သိရင်ကြားရင်
ဝမ်းမြောက်ဝမ်းသာဖြစ်တယ်အဲမေတ္တာကရုဏာမုဒိတာပေါ့မုဒိတာအကြည့်နဲ့ကြည်တာအဲ့ဒါကပရိသတ်ကြီးမျက်မစိုးအကြည့်လို့ခေါ်တယ်ဘာအကြည့်လဲသူတို့ဘာတွေကြည်မာတို့တဲ့အောင်မြင်နေတာတွေကိုမြင်ရသိရကြားတဲ့အခါမှာတချို့ဝမ်းမြောက်ဝမ်းသာမဖြစ်တာတွေမရှိဘူးလားအဲ့ဒါကသူယုံမှာအကြည့်အိတ်တာမစ္စရိယအကြည့်နဲ့ကြည်လိုက်တာကိုယ့်အောက်ကယုံနေပြီးဆင်းရဲနေတဲ့ပုံစံတွေမရှိဘူးလားဆင်းရဲပြီးမွဲငါပြတ်ပြီးတော့စားကြမရှိတဲ့ပုံစံတွေဆင်းရဲတဲ့ဒဝိဒတရားတွေကိုမြင်တဲ့အခါမှာတနာတဲ့စိတ်ကလေးမဖြစ်ဘူးလားအဲ့တနာတဲ့စိတ်ကလေးနဲ့ကြည်တာကတော့အဲ့ဒါကကရုဏာထားပြီးတော့ကြည်တာဘာနဲ့ကြည်တာလဲဒါလည်းပဲသူတော်ကောင်းအကြည့်မဖြစ်ဘူးလားဒါကြောင့်ပရိသတ်ကြီးမျက်မစုံနဲ့ကြည်တယ်ဆိုတာမေတ္တာပွားပြီးကြည်တယ်ကရုဏာထားပြီးကြည်တယ်မုဒိတာပွားပြီးကြည်တယ်နောက်ဆုံးအာရုံသောတရားဝါဒီဥပိ္ပကာထားပြီးမကြည်ဘူးလားအဲ့ဒါကိုမျက်မစုံအကြည့်ဘာအကြည့်လဲမျက်မစုံကြည်ပြီးတော့ပရိသတ်ကြီးနည်းနည်းလေးတရားကားတစ်ခုပြန်ထုတ်ဆောင်မယ်အနိနာခံသွန်းလို့လို့ရဲ့အကြည့်နဲ့ကြည့်တယ်ဆိုတာတခုသောဘဝမှာတို့ဘုရားအလောင်းကဗာရဏတိပြီမှာပဲတရိစ္ဆာန်အမျိုးမှာပဲလိုက်တမင်တကောင်သွားဖြစ်တာဗာရကောင်သွားဖြစ်တယ်တမင်ဆိုမယ်လို့တို့ဘုရားအလောင်းကဖြစ်လျာဘဝမှာမင်းကြီးဖြစ်တာပါပဲတမင်မင်းပေါ့သူ့ရခန္ဓာကိုယ်ကရွှေစင်းလို့တောက်ပတဲ့အတွက်ကြောင့်တော့သူ့ကိုနိဂျောဒတမင်လို့နာမည်လေးမှဲ့ထားဗာတမင်နဲ့လေအဲ့ဒီတို့ဘုရားလောင်းဒီကျော်ရသမင်းနဲ့ဝေကပြိုင်ဘက်တစ်ခုလည်းရှိရေလောကကြီးကတော့စန့်ကျင်ဘက်တွေပေါင်းနေတာပါပဲအားလုံးညညွတ်တယ်တော့မရှိပါဘူးကြိုက်တဲ့ပုဂ္ဂိုလ်လည်းရှိတယ်မကြိုက်တဲ့ပုဂ္ဂိုလ်လည်းနေပူတာလည်းရှိတယ်လာတာတာလည်းမီးရှိသလိုရေလည်းပဲမရှိဘူးလားလောကဆိုတာစန့်ကျင်ဘက်တွေပေါင်းထားတာပါအဲ့တော့ဘိသရေသူ့ရဲ့အစန့်ကျင်ဘက်ကအမြဲတမ်းဘာလို့လဲဒီဝဒတ်ဒီဝရကအမြဲတမ်းစန့်ကျင်ဘက်မလုပ်ဘူးလားဒီဝရကလည်းသမင်ဖြစ်နေတာဒီဝဒရဲ့နာမည်ကတော့တာခသမင်တို့ဘုရားလောင်းရဲ့နာမည်ကတော့နိဂျောဒသမင်တာခသမင်ရောနိဂျောဒသမင်ရောနှစ်ကောင်လုံးဟာရွှေအစင်းလိုဝင်းဝါပြီးတော့သမင်ဘရင်နေပေါ့အဲသမင်မင်းနေဖြစ်သူတို့တယောက်တကောင်တကောင်မှလည်းဘုရားလောင်းမှာကောဒီဝရမှာကောပြိတ္တရဲ့သမင်ပေါင်းအလုံး900ကျော်ရှိကြတယ်ဘယ်လောက်ကျော်ရှိသမင်ပေါင်း900ကျော်ရှိပြိတ္တရေအဲ့ဒီတိုင်းပြည်အုပ်ချုပ်တဲ့ရှင်မင်းကလည်းသမင်သားတော်တော်ကြိုက်သမင်သားစားလူတွေပေါ့ပြိတ္တရေသမင်သားကြိုက်တဲ့ရှင်မင်းဆိုတော့သမင်တွေကိုနေ့စဉ်နဲ့သွားပြီးပြစ်ခတ်တိုင်းသူပြည်သားတွေလိုက်သမင်ဖန်ခိုင်းရှာခိုင်းဆိုတော့တိုင်းသူပြည်သားတွေကလည်းသမင်ကြီးလိုက်ရှာနေသူတို့စီးပွားရေးဘာမှမလုပ်ရတော့သမင်တွေကိုတောထဲကနေအကုန်လုံးရအောင်သွားဖမ်းတာအကုန်လုံးဖမ်းပြီးပြိတ္တရေအလူဒီနဲ့ဖမ်းတယ်အကျန်းလေးနဲ့ဖမ်းတယ်အရှင်တွေရအောင်ဖမ်းပြီးတော့ရှင်ဘရင်ရဲ့နန်းတော်ဥယျာဉ်ကြီးထဲမှာတမင်တွေကိုစီးတားပြီးအကုန်လုံးလွတ်ထားတာအဲ့ထဲမှာပဲမွေးထားတာတမင်ပေါင်း1000ကျော်ရှိဘယ်လောက်ရှိတော့ပြိတ္တကြီးတမင်ပေါင်း1000ကျော်ပြိတ္တကြီးဒီဘက်ကခရလောင်းဒီကျော်တာတမင်ရဲ့အုပ်စုခိုးဘက်ကတာခာဒီဝဒအလောင်းရဲ့တမင်တွေရဲ့အုပ်စုနှုံးစုဖြစ်မနေဘူးလားတနည်းအဲ့တော့ပြိတ္တကြီးတမင်တွေကိုတဲ့ဆိုတော့စားတော်ချက်ကနေ့စဉ်နေ့စဉ်မြားနဲ့လာလာပြည့်ရရှင်ဘင်းအတွက်တနေ့ကိုတကောင်ကြလာပြည့်တယ်အဲ့တော့စားတော်ကျသမင်းကိုလာပြည့်တော်မယ့်အချိန်ဆိုရင်သမင်းအကောင်တစ်ထောင်ကျော်လုံးပါကြောက်လုံးလုံးသူတို့ကိုပြည့်တော်မှာဆိုတော့မြားနဲ့ပြည့်မှာဆိုတော့ပြိတ္တကြီးမကြောက်ဘူးလားကြောက်လုံးလုံးတဲ့ပြိတ္တကြီးတုံ့နှုတ်ဆောက်ချပြီးဥယျင်ထဲမှာပြေးကြအာဟိုဟာပြေးဒီဟာပြေးအာဟိုပင်တွေတိုက်ဒီပင်တွေတိုက်တဲ့အနာရီရတွေရဒံရတွေရသူတို့မှာနေ့စဉ်နဲ့မြားဆင်းရဲဒုက္ခတွေဖြစ်နေတော့သမင်းနှစ်ကောင်ပေါ့လေခေါင်းဆောင်နှစ်ကောင်သမင်းတွေအလုံးခေါ်လိုက်ပြီးအစည်းအဝေးတစ်ခုလုပ်တယ်ငါတို့တွေတဲ့တေတော့တစ်ချိန်ကြာရင်တေကြရမှာပဲရှင်မင်းကလည်းသမင်းသားကိုကြိုက်တယ်တနေ့တကောင်တော့မြားနဲ့ပြစ်ပြနေတာငါတို့တွေဆင်းရဲတစ်ခွားတွေရောက်တယ်ထိတ်လန့်ကြောက်ရွံ့နေကြရတယ်တဲ့အဲ့ကြတော့ငါတို့တွေညီညာနဲ့ဆုံးဖြတ်ကြမယ်တနေ့ကိုတကောင်နှုံးကြအပေခံကြမယ်ဟိုဘက်အုပ်စုကဒီနေ့တကောင်နောက်နေ့ကျရင်ဒီဘဲအိုးစုကတကောင်နောက်တနေ့ဟိုဘဲအိုးစုကတကောင်အလှည့်ကျနေငါတို့တွေအသေးခံကြမယ်စားတော့ချက်မြားနဲ့ပြစ်စရာမလိုတော့ဘူးအဲ့စနီတုံးလေးတစ်ခုလာချထားအသေးပြိတ္တရေးသိရမဲ့တမင်ကအလှည့်ကျတဲ့တမင်ကဒီပေါ်မှာခေါင်းကလေးပြင်ပေးထားမနေ့ကင်း9နာရီမှာလာတတ်မယ်ဆိုရင်10နာရီခွဲလောက်ကလေးကအဲ့အလှည့်ကျတဲ့တမင်ကခေါင်းကလေးစနီတုံးပေါ်မှာတင်းပေမဲ့အချိန်ကိုစောင့်စားတော်ချက်ကဘာမှပြစ်ချင်မလို့ဒါနဲ့လက်ရင်းဖြတ်ပြီးသမင်ထမ်းပြီးတော့နန်းတော်ယူသွားချက်ပြုတ်ပြီးရှင်ပြင်းကိုကတ်ပေါ်ပရိသတ်ကြီးအဲ့ဒီလိုပရိသတ်ရဲ့သဘောတူပြီးတော့သူတို့တနေ့ကိုတကောင်တော့ပရိသတ်ကြီးအလှဲ့ကျစ
စီမံလိုက်ကြ။အဲလိုစီမံလိုက်တဲ့အခါမှာတမင်တွေယုံရင်းဆံကလည်းမဖြစ်တော့ဘူး။သူတို့အလှည့်ကြတဲ့တမင်ကသွားပြီးတေမပေးရဘူးလား။တေပေးရတယ်။တနေ့သောအခါမှာတဲ့သာခတမင်ဒီဝဒလောင်းအုပ်ချုပ်တဲ့သာခတမင်ရဲ့အုပ်စုကလေးကတမင်မတကောင်ရဲ့တေအလှည့်သွားကြ။သူမဲပေါက်တယ်ပေါ့။အဲ့တော့သူ့မှာကိုယ်ကလည်းအရင်မှကြီးဖြစ်နေတယ်။တမင်ကလေးလေးကလည်းမွေးခံနေနေပြီ။ကိုလာလောက်ဖြစ်နေ။ကိုလာလောက်ဖြစ်ဘာကြီးတဲ့ကြီးတမင်မဘာကြီးတဲ့ဖြစ်နေတော့သူကတာခတမင်ထံကိုသူ့ရဲ့အရှင်သခင်ထံသွားတောင်းပါနဲ့။အရှင်သခင်တာခတမင်ဟုတ်လား။ယိုဒီနဲ့ပေါ့ကျမမှာကိုယ်ကြီးကလည်းအရင်မှဖြစ်နေတယ်။နောက်တစ်လဆိုရင်ကျမကလေးမွေးပါပြီပေါ့။ကလေးမွေးတော့မှကျမကောကျမသားကောနှစ်ဦးလုံးအသေးခံမမယ်အလှည့်ကြပါမယ်။အခုတော့ကျမကိုယ်ကြီးနဲ့မလို့မသိချင်းသေးပါဘူး။ဘိုက်ခင်းကကလေးလေးတော့မွေးကျင်သေးပါတယ်ဒါမိဘရဲ့စံတာပဲအမေမေတ္တာပေါ့ဘုသူမေတ္တာလဲမိခင်မေတ္တာပဲဒါရေကလေးလေးလေးမွေးပြီးတော့မှပဲသားမိနှစ်ယောက်လုံးသေပါရစီအရှင်တမင်မင်းအဲ့ဒါကျမအလှည့်ကိုကြော်ပြီးတော့တခြားအလှည့်လေးလုပ်ပေးပါဒီနေ့တော့မသေးကျင်သေးပါဘူးတောင်းပန်အဲ့လိုတောင်းပန်တာကိုပရိသတ်ရေတာခတမင်ကသဘောမတူဘူးလာဘာမှလာတောင်းမှမနေနဲ့နင်းလဲကြရင်နေသေးတယ်ကိုဝင်ရှိတာမရှိတာရင်ငါနားမလဲဘူးတဲ့တော့ကိုလဲကြကိုသိဒီရှင်မင်းကြီးကဒီတာခသမင်းနဲ့ညောရသမင်းတစ်ကောင်ကိုတော့ပေမိတ်ကနေခွတ်လို့ပြေးထားတယ်သူတို့ကအယုတ်ကြီးအစင်လှပလို့ရှင်ဘုရင်တွေလည်းသမင်းမင်းတွေဖြစ်လို့သူတို့နှစ်ကောင်ကတော့ခွတ်လို့ထားတယ်ကြံတဲ့သမင်းတွေကအလုံးပြေးကြရအောင်အဲ့တော့ဘလို့မှတောင်းမှလို့မရတော့ဘိသက်ကြီးတာခသမင်းထံမှာမျက်ရည်တွေကျပြီးတောင်းမှလို့ကိုမရဘူးတမန်တော်များတော့ပြိဿကြီးမလုပ်တော့ဆိုတော့ဆုံးကတမင်မာလီကတာခတမင်ဘက်ကတမင်မာလီကဒီဘက်ကအုပ်စုတွေဝင်လာတယ်။ဝင်လာပြီးတော့တို့ဘုရားလောင်းမိဂျောဒတမင်မင်းရဲ့ရှေ့သွားပြီးတော့ဒူးလေးတုတ်ပြီးတော့ရှင်တမင်မင်းကျမမှာကိုယ်ရှိလို့ကိုယ်ငါလည်းပဲအရှင်မကြီးဖြစ်လို့ကလေးလေးမွေးကျင်သေးတယ်။ဒါကြောင့်မလို့ကျမကမသိကျင်သေးလို့အလှည့်လေးကြော်ပေးပါနောက်တလမှာပဲမွေးပြီးမှသိပြစီလို့တာခတမင်ထံမှာတောင်းမနာဘလို့မှတောင်းမလို့မရလို့ပါဖြစ်နိုင်ရင်ဏိဂျောဒတမင်မင်းလည်းကျမကိုကူညီပါကျမလိုလို့ဆိုတော့မသိချင်သေးပါဘူးသွားတောင်းမတော့တို့ဘုရားလောင်းကသဘောပေါက်သွားတယ်ဟုတ်တာပဲတဲ့အစ်မလည်းကူညီနဲ့နော်6လလောက်7လလောက်ဖြစ်ကန်ဒီနေပြီနေစီလားစီဖြစ်နေတော့နော်နေစီလားစီကန်ဒီနေပြီအဲ့တော့သင်ပြီသင်လို့မဖြစ်သေးဘူးကလေးလေးမွေးကြီးမှာတင့်လှဲ့ကြတယ်ဆိုတာဒါဖြစ်တင်နေတဲ့အဲ့ကျတော့တမင်မကြီးဘာမှမပူနဲ့သင်အလှဲ့မှာငါကိုယ်တိုင်ဝင်ပြီးတော့အသေးခံပေးမယ်သင်သည်ချမ်းချမ်းသာသာနဲ့တမင်ကလေးရအောင်ကလေးကိုရအောင်သာမွေးပါဒီနေ့ငါအသေးခံတော့မယ်တို့ဘုရားလောင်းအနစ်နာခံစွန့်လွတ်တဲ့နှလုံးသားမရှိဘူးလားသူတော်ဘာတိမာကိုပြိတ္တရည်သူနဲ့တရားကြည့်မယ်ဆိုရင်အဝေးကြီးပဲသူ့အုပ်စုတွေကလည်းမဟုတ်ဘူးသူတော်ဘာအုပ်စုတွေကလာပြီးတော့တောင်းပန်တာကိုသူလက်မခံဘူးလားမခံပါဘူးဗျာသူတော်ကောင်စိတ်ထားရှိလို့သူတော်ကောင်အမြင်အကြည့်တွေရှိလို့သာပြိတ္တရည်လက်ခံတာပေါ့မှန်ရဲ့လားမှန်ပါဗျာအဲ့တော့ပြိတ္တရည်တမင်မနင်းသီးချာချာကလေးမွေးပြီးတော့သာကလေးကိုစောင့်ရှောက်ပြီးနေခဲ့တော့ဒီနေ့တော့ငါပဲကိုတိုင်ကိုကြအသေးခံတော့မယ်ငါအနစ်နာခံမယ်တဲ့အတွက်ကလေးမွေးလို့ရအောင်ငါဆွန့်လွတ်တော့မယ်ဆိုပြီးတော့ဇာတော်ချက်ရဲ့စဉ်ဤတုံးပေါ်မှာတို့ဘုရားလောင်းဏိဂျောဒတမင်မင်းရလက်ရင်းသွားဆင်းပြီးနေတာငခေ9နိုင်ထိုးကန်ဒီတော့ဘိဒ္ဓယေဥမဓာထံပြီးဇာတော်ချက်ကထွက်လာဥွင့်ရဲရောက်တော့ဏိဂျောဒတမင်ရွှေစင်းလို့ဝင်းဝါနေတဲ့တမင်ကြီးကလက်ရင်းဆင်းနေတယ်မြင်ကွင်းသွားတွေ့လိုက်တော့သူမတတ်ရဲတော့ဘိဒ္ဓယေတတ်ရဲရဲ့လားရှင်မင်းကခွင့်လွှတ်ထားတယ်လीဒီတမင်နှစ်ကောင်တော့မတက်ရဘူးကြံတဲ့ဟာတွေအကုန်တက်မယ်အကုန်စားမယ်အဲ့တော့ဒီသမင်းတကောင်မတက်ရဘူးဆိုတော့အခုတကောင်ကမိဂျောဒသမင်ကပြိတ္တရေးစီးရုံးမှမှာတေဖို့အစဉ်သင့် ready ဖြစ်နေပြီဆိုတော့ဟာစားတော့ချက်ကနန်းတော်ပြန်ပြေးတာပြန်ပြေးပြီးတော့ရှင်မင်းကြီးရဲ့ထူးဆန်းလိုက်တာလာနန်းတော်ဥယျာဉ်ထဲကိုလာကြည့်ပါဦးဆိုရှင်မင်းမှာပြိတ္တရေးအဲ့ဒီမှာလုံကြီးကိုယ်ကဆွဲပြီးလိုက်လာတာလိုက်လာပြီးကြည့်လိုက်တော့တို့ဘုရားလောင်းမိဂျောဒသမင်မင်းကဟုံးမဲ့အသေးဖို့ပြိတ္တရေးစောင့်နေတာသွားတွေ့တော့ဘုရားလောင်းမိဂျောဒသမင်မင်းကိုရှင်ဘင်းကစကားသွားပြောတယ်။မိဂျောဒသမင်မင်းနဲ့တင့်ကိုတည်ခြင်းတရားကနေငါတို့ကခွင့်လွှတ်ထားတယ်။ဘာကြောင့်တင်ဒီမှာလာပြီးတော့စီးတုံးပေါ်လာပြီးအသေးနာခံရတာလဲ။မေးလိုက်တော့မှတို့ဘုရားလောင်းကအဲ့ဒီမှာထပြီးစကားပြန်ပြောတယ်။ရှင်မင်းကြီးတဲ့ဟိုဘဲအုပ်စုတာခသမင်မင်းရဲ့အုပ်စုတွေကသမင်မတကောင်ဟာဒီနေ့သူ့တည်မဲ့အလှည့်ကြတာကိုဝန်ကြီးအရှင်မှာဖြစ်နေလို့သူ့ကလေးလေးမွေးကျင်တယ်လို့လာပြီးတောင်းပန်လို့သူ့ကိုစားငါကိုယ်တိုင်မဲ့အသက်ဆွန့်လွတ်ပြီးတော့အနစ်နာခံပြီးငါသိပေးမလို့ပဲ။တ
弟弟吃下边新边的哦嘛，新棉衣啊，拿来打比哦。俺都路大里的嘛，地路恁那个顺路的，没咋个路那细的路大里对呀个的，一股真山路个马道嘛，地路都他妈对面阿来马道嘛，股个文笔对不一的得力细的，好了，恁那个呢水产细的，真山他们那个我对呀完了，他都罗高没，新平你不来大爷对没多乌了。都罗岗买了白大爷地抓比着啊！你叫他他们没我白大爷抓比着，我过来抓送来比着，现在没没，单位欧洲没留点，新民警麻烦的，他们哪里蛋白酸量比着，三道米粮麻烦的，那路都罗岗过露天嘛了，我们退下吧不？真想的嘛，真想的嘛，一股下下巴巴退下来多讲，等我等欧洲的一个打卡，他们也欧洲的一个阿龙哥。新民警啊，阿龙，最近这个困了被罢的，龙啊没打着吧？他们哪里？没杀着吧？无所谓，不来打伊。阿龙他们那个北面，阿里嘛北来，其他那个里有几面，所以都不来打伊，都不要让他们没哈。阿恁哪看？顺路路的，那龙哪里没记不啦？顺路路的，阿几年那边没记不啦？哎，阿拉怕阿几嘞？都多高？阿几把呗？好远啊！其实后面说的压力的背带那哪一年别抓比还有人家都这样的背带帮助方面哪样的这压钢筋的压把的嘞都多钢鸡把鸡的都多钢鸡说的背带也不能把戏的超吧那么的高呢阿哥哥里的一个下鸡的那么的三位个鸡的鸡的那么的不然一个四叉里的鸡的那么的恁那看，顺路路的，谁家的呢？记得，南边啊，什么说的呀？篱笆呢？记得，那么桥，北路的记呢？记得，九路的记八爷啦。哎呦，昨天那被大鹏堵到江边来，那边多的人嘛，漂亮精英，那边我悄悄摸摸的要亲人。都要讲阿姐超八股，你现在咩？那农村比着，几只家门出人，这偏偏呢，那边多的，南方嘛要比着，那边呢，你家里没路，我人家带东比着，背带衣。都要讲阿姐的，咱咩咩，几家娃路带东西那边，这伢你讲，阿送咱们阿龙楼里的去。弟弟张五老干那天呐，都要讲阿姐这嘛的的呢。大家三一瓦都得瓦那大都大都地巴得他不着这马西跟谁刚问月地安那拉家的地安那不得大方我都着刚住都没这马路拉家的听都着刚地安那不得大方都着刚住地老嘎那地那路东巴都也阿达米顿国怪亚爱谁皮着母的面刷皮亚的地地张刚刷麦对我家着母巴皮查多都罗岗阿吉他妈的的呢都罗岗阿吉路阿弥西的的阿弥的那罗阿弥哥大家三一瓦岗木有的说大林都得瓦那家家那家嘛大家比喻大路大路的麦波内班亚巴路户巴人那比当初说个大路大路户月巴得他东西东哈农月哈月所来家公呀的地一禅米波尼，一禅米波尼，阿弥陀那达，阿弥陀那达，毗舍耶，毗舍耶，阿弥陀，心培雅，心培雅，弥陀多依，弥陀多依，达玛达那，达玛布萨，达玛达瓦那，达玛吉达那，提高目的，提高目的，十三力本意，阿超阿班，释迦瓦罗伊，新培雅，新培雅，维多罗伊，耶尼亚，亚那亚诺，阿那巴仁
มีศีลบารมีปัญญาบารมีขันธีบารมีเมตตาบารมีวิริยะบารมีอีกองบุรุษจักอุจินกิยาพระยาศีลพระยาศีลโหมยาอีศีลโหมยาทานะทีละทานะทีละภาวนาภาวนาบำมุโดยีบำมุโดยีอโภภากะโกอโภภากะโกอทุอาภิอทุอาภิเจสุจีมาเจสุจีมามิบะนะปามิบะนะปาตยาตมะตยาตมะสุญโญญาติสุญโญญาติยานาปริตะตัวกองโตอาตัวทาอยู่37บองลุณะเปลี่ยนมาตัตวะโตอาตัวโตอาอัญญะวิเววาอิอัญญะยาอยู่วันตาจะทีชันตาจะทีสาธุอนุโมทนาขอสุนัยจะทีပရိသတ်ပေါင်းသူတော်ကောင်းများအားလုံးအဝိရာဂွန်တုတွင်ပါဏတံဘေးရန်ရှိကိုစီဆင်းရဲခြင်းများကင်းဝေးကြပါစေ။သူတော်ကောင်းနှလုံးသားများရင်ဝယ်ကိန်းအောင်၍သူတော်ကောင်းအကြည့်များနဲ့လဲကြည်နိုင်တဲ့ပုဂ္ဂိုလ်များဖြစ်ကြပါစေ။